Selain tidak penting, wajahnya lawan tamu, online win, makin emo,
တမိမန်နေမယ်ဝင်မထုထုကြီးခင်မိသားစုများမှာဓမ္မဘုရားလက်တော်ငယ်ချက်တဲ့လူတန်းမှာအနုမန္နာဆုံးပြလာရရင်ပြင်နိုင်ပါရဲ့ပါချာပါသံဃာဝိမိသားစုတရားမြတ်တဲ့မှာဓမ္မဘုရားလည်းတော်မေးချက်တဲ့ဇူတန်းမှာအနုမနာပေါ်ပြပါရယူပေးနိုင်ပါရဲ့ပါချာပါလေ
ဓမ္မဒါနပုသူရှင်ဒီတိတို့သစ္စယလောကဟောခံယူကဝေယဝဆလုံငယ်မောင်ငယ်ပေါင်းတို့လောကဒါနဟောခံယူလည်းရဲ့နှစ်စင်မပြတ်စီရင်ခြင်းမှပြုလုပ်အပ်သောဒုတိယအချိန်မြောက်ဓမ္မရတိမောဟဝိပဿနာ9ရက်အဋ္ဌကဏိညာအလုံးတဲ့အလုံးပြီးအချိန်မှမိငိမ့်ဒုတိယစကံဝေကြည်ဤယနေ့9ရက်မြောက်သောအောင်ဝင်ဤ9ရက်မြောက်သောအောင်ဝင်နေ့ဖို့တွင်ဖယားမှုရှင်သံဃာတော်အရှင်မြတ်တို့တို့ကတရားဝိတရားအတုကြပေကုန်သောယောဂိသုရသင်ပေါင်းတဲ့တန်ခါကိုအာယုံပြုပြီးတော့မှအာယုံသာအာဟာရများဖြင့်တရားဖြင့်ဉာဏ်ရှိပြီးသာလာယောစကလူတန်းကြတဲ့တရားကျင့်ပါရမီရှိကုသိုလ်ရှင်ကြီးများကတော့အနန္တကံဝင်ကျေးဇူးရှင်မိဘများအောင်တဏ္ဍပန်စေကျေးဇူးဆက်တော်အပြင်မအိအိဆန်ခေါ်မိဖို့စုံစည်းရမြမတမင်းဆိုင်မိသားစုများမှတုဒန်းစကပူဇော်ကြခြင်းဖြစ်ပါလေအတ္တဗာမိသားစုသည်အာဟုဆောင်ဝဇနာအာဟာရတို့ပြင်မှာဓမ္မဝိဇာနေပြီဓမ္မကမ္မအနုရကျတ်သိန်း9000တို့လည်းပဲတရားသူဉာဏ်ရှိပြည့်လူဒန်းစကပူဇော်သမုပြုကြပါလေတမန်ဉာဏ်အာဟာရတို့ပြင်ဥစ္စာထွန်နိုင်တို့ဤတိမိသားစုများမှာလူဒန်းစကပူဇော်ကြပြီယောဂိညာယရဒနာကိုရပြင်အကွက်ကြီး62မိမိဤတို့ဤဉာဏ်ဥဒ္ဒါပန်စေကျေးဇူးဆက်တော်အပြင်ဥမျိုးအောင်ကောင်းမြတ်ကျော်ကုံမျိုးစုံရောင်းဝယ်မိသားစုများကနေပြီးတော့မှလှူဒန်းဆက်ကပူဇော်ချခြင်းဖြစ်ပါလေအတ္တမမိသားစုများနဲ့တကွာဓမ္မပူဇာလူတော်ဝင်တော်ပြင်ဒေါ်လာတုံညွန့်ညင်အောင်မုတ်တိုက်မိသားစုများမှာဓမ္မပူဇာလူတော်ဝင်ချက်တုံးသိဥကျော်ဝင်သဆိုင်မိသားစုအစောပစ္စည်းရောင်းဝယ်မိသားစုများမှာဓမ္မပူဇာလူတော်ဝင်ချက်တုံးသိအပါအဝင်အလို့ရှင်26ဦးလို့ဓမ္မဒနာကုသိုလ်ရှင်26ဦးတို့ဖြင့်တကွာသောယတိယဝိသတိမှတရားနာတရားတိုင်းကြလာကြတဲ့အလုံးသောအမေအပါယေကုမန္တမဆွေတော်မြတ်တရားသူတော်စင်အလုံးတို့ဟာဘုန်းကြီးမြတ်ကျေးဇူးဆဟောကြားရမည်တရားကတော့နိဒာနဝကသံယုတ်ပါဠိတော်ပရိသသမုပ္ပါဒခန္ဓာသစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နဲ့ဓမ္မသံဃာပါဠိတော်ဝိသုဒ္ဓိမေအထကရာနဲ့မဟာတိကမဟာပဋိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်တမတ်ပဒံလေးထွေကျင့်တတ်စေတရားတော်ဤတရားတော်ကြီးကိုမဟာကြားတဲ့မနာကြားကြသိမည်တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထုထာသဗ္ဗေမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ငြိညာပြပြကရောလာကြပါအောင်စုမြတ်နာတော်ဣရိယာပုဖြင့်
စိတ်ချမ်းသာလို့တိုင်းပြီးပေါ်ချမ်းလက်တန်တော့တရားဓမ္မတရားကိုအာယုန်တော်ဆင်မသွားပဲဆက်လက်နိုင်ယူမှတ်သားနိုင်ကြပါပြီ။တို့အားလုံးယောဂီအပေါင်းတရားပေါင်းတို့တို့အားလုံးကမိဘညီကောင်မဓမ္မဆွေတော်မျိုးတော်များတားတဲ့သတိဉာဏ်များအားလုံးကတရားနာပရိသတ်ပေါင်းတရားပေါင်းတို့သည်ဘာသာဝင်ရပြောရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလဲဘုရားဘုရားဒီဗုဒ္ဓဘာသာဝင်ဆိုရင်ဘယ်သူစကားနားထောင်ရမယ်ဘုရားဘုရားဘာသာဝင်ရစကားနားထောင်မယ်ဆိုတော့ဘုရားရှင်ကိုရမြတ်ကြီးကယောဂီတို့ကောင်းကြီးတို့ကိုဘာများမှားသားတယ်လဲဆိုတော့ရှိရင်မြတ်စွာဘုရားကလေဟောဘာနန္နံပါပကန္နံအာဟုတလနာဓမ္မနံပဟာနာယဝယမောဒီပါဠိအရဘုန်းကြီးတို့ဗောဓိပတိယတရား38ပါးအဲဒီမှာသမ္မပဒံတရား4ပါးဗောဓိပတိယတရား38ပါးဓမ္မသမ္မပဒံတရား4ပါးရဲ့ပါအဲ့တော့ဘောတိပတ္တိယဆိုတာကဘောတိဘောဓဉာဏ်နေဘောတိဆိုတာမြန်မာလိုပြန်ရင်သစ္စာသိတဲ့ဉာဏ်ဘောတိဆိုတာဘာလဲသစ္စာသိတဲ့ဉာဏ်ပါဗျာပတ္တိယဆိုတာအထောက်ပံ့ပတ္တိယဆိုတာဘာလဲအထောက်ပံ့ပါဗျာမြန်မာလိုပြောရရင်သစ္စာသိရန်ထောက်ပံ့တတ်သောတရားပြောပါလေသစ္စာသိရန်ထောက်ပံ့တတ်သောတရားဟုတ်ပြီအဲ့တော့သစ္စာသိရန်ထောက်ပံ့တတ်သောတရား38ပါးရှိအဲ့ဒီ38ပါးထဲမှာသမ္မပဒံတရား4ပါးအဲ့တော့သမ္မပဒံဆိုဘုန်းကြီးတို့ကျူသာခြင်းလို့သိမယ်အဲ့တော့သမ္မပဒံကိုဘုန်းကြီးတို့တရားကိုကောက်ရင်တော့ဝရိယတရားကိုကောက်ရင်ပါလေဝရိယမလို့မြန်လိုက်တော့ကြိုးစားခြင်းပေါ့အဲ့တော့တရားရှိခေါ်တော်များကြီးကနမတဲ့ပါလေကြိုးစားခြင်းတည်းဩပါဏနာဖြစ်ပေါ်ပြီးတော့ပါပကံနယုမာလသောသောအကုသလနာဓမ္မနာအကုသောတရားတော်ကိုပါဏာယပေတ္တနမစေယအကျိုးငါဝါယမောကြိုးစားအထုလက်ကြသမ္မာမြန်မာလူမြန်ချက်သားချက်သမီးတို့ရှင်မင်းရဲ့အာဟုတုကိုပယ်တတ်အောင်ကျူစားပါ။နမတေတေဇမနာဝ။ရှင်မင်းရဲ့အာဟုတုတွေကိုပယ်တတ်အောင်ကျူစား။ပြော။ရှင်မင်းရဲ့အာဟုတုတွေကိုပယ်တတ်အောင်ကျူစား။ကြည့်ပြော။ရှင်မင်းရဲ့အာဟုတုတွေကိုပယ်တတ်အောင်ကျူစားပါ။အဲ့တော့ရှင်မင်းရဲ့အာဟုတုတွေကိုပယ်တတ်အောင်ကျူစားပါကွာ။အာရှင်မင်းလည်းဖြစ်ပြီးပါပြီဆိုမှဘလုံးလုံးပဲတဏ္ဏကိုစူးစမ်းလဲဗျာဒီလိုဗျာဖြစ်ပြီးတဲ့အာဟုတုကိုပယ်တဏ္ဏကိုစူးစမ်းဆိုတာကအမေတို့ဘီတို့သားတို့ဘီတို့ပေါင်းပေါင်းတော့အာလုံးတော့သူတော်ကောင်းတော့ဟာသိအရိယာတွေလာဥဒုစင်နေလားဥဒုစင်ပါဗျာဥဒုစင်နော်အဲ့တော့ဥဒုစင်ဆိုတော့အခါကျတော့ဥဒုစင်တွေရဲ့တဘာဝအတိုင်းမမှန်လို့ရှိတယ်မတည်လို့စေတမာတူတူကိုကိုအာဟုတုအမှုလေးတွေကျွတ်လို့မိသားတွေရှင်းလားရှင်းလားဒီအရင်အာဟုတုတွေကဒီတိုင်းထားမယ်ဆိုလို့ရှိရင်သိရင်တော့သူကဒီတိုင်းမြန်မာလားအကျိုးပေးမလားရေအကျိုးပေးပါပါဘုရားအာဟုတုတွေကအကျိုးပေးလိုက်ရင်တော့အပယ်လေးပုံပဲအာဟုတုတွေကအကျိုးပေးလိုက်ရင်တော့ပယ်လေးပုံပါဘုရားဒါကမင်းတို့ကကြည့်လိုက်ပါလားဘောနီမင်းကကျွန်းစက်ခဲ့တဲ့တန်ပါတတိကအာတလေးတလေးသလဲရတဲ့လူတွေကလည်းပဲနေစင်တဲ့အများသတိအားဖြင့်မနှစ်ပေါင်း55နှစ်လုံးတက်လာတဲ့အာနာပပတာတိတပတ္တိကဟုတ်လားဟဲ့အဲ့တော့ဒီတသူအကုသိုလ်တွေကနာသူ့ကိုအကျိုးပေးမယ်ဆိုရင်အပယ်လေးပါးကတော့ပြန်တက်လာနေစရာအကြောင်းရှိပါဘူးဒါပေမဲ့သူကျุလမိခဲ့တဲ့အကုသိုလ်တွေကိုခြေပြတ်တဲ့အနေနဲ့အရှင်သာရိပုတ္တရာကြီးဟောကြားအပ်တဲ့ခန္ဓာဉာဏ်ရောက်သစ္စာတရားတွေနာရအောင်လားနာရပါဘူး။တရားကိုနာယူနာရလာတာခန္ဓာကိုဉာဏ်ရအောင်လား။မှန်ပါပါဘူး။ခန္ဓာကိုဉာဏ်ရအောင်လို့လုပ်တယ်နော်။မှန်ပါပါဘူး။နာကတရားနာ။ဉ
ညာနာခံပါတဲ့နာကတရားနာညာနာခံပါတဲ့ဒေသနာညာနာသုတ္တလေးနာညာနာပေတိတ္တဉာဏ်ဒုတရတဟတိဒေသနာညာနာသုတ္တလေးနာဒေသနာဉာဏ်ကိုအစိရောက်တဲ့ဉာဏ်နာဉာဏ်တိပေတိတ္တတိတိနာကတရားနာပြီးဉာဏ်ကခံပါတဲ့အဲ့တော့နာကတရားနာပြီးဉာဏ်ကခံတာလဲဆိုတော့ဟောတဲ့ဆရာသမားတွေကလည်းခန္ဓာပေါ်ဗာရအောင်ဟောတယ်။မရအောင်ဟောတာပါဗျာ။ဒါမှမဟုတ်နာယူနေတဲ့သူတော်ကောင်းတွေကလည်းခန္ဓာပေါ်ဗာရအောင်ဟောပါမယ်။မရအောင်ဟောတာပါဗျာ။ဘုရားတို့ဘုရားနာနေတာတရားနာနေတာခန္ဓာမနှပါလဲ။မနှပါပါဗျာ။ဒီကိစ္စတော့ဗာနဲ့ဗာလဲ။ဟောတယ်ဗျာ။ဘုရားနဲ့နာဘုရားတရားနာနေလူတွေလားလူရှင်တွေလားရဲ့။ရှင်တွေပါဗျာ။ရှင်ရတယ်လေရုပ်ကြောင့်လားစိတ်ကြောင့်လား။ရှင်ပါဗျာ။ကြောင့်ဖြစ်တော်ဓမ္မယောနတ်တော်ကိုယ်ရှိစိတ်ဣနံဤတိလောကစိတ်ဣနံပရိသတ်တိလောကတရလောကတိသောစိတ်ဣနံစေပြန်သလည်းယနိယတိဆိုင်မြမလိုပြောရရင်အခုအမေတို့အဖေတို့သားတို့တမီးတို့ပေါပေါနောအခုလူတရားရင်းနာနိုင်တဲ့တရားရင်းဟောနိုင်တဲ့လောကီလောကုတ္တရာအလုံးတွေလွတ်နိုင်တဲ့ဒီကနာကိုကြည့်ပုတ်တော်မတော်ဟုတ်တယ်မတော်ဟုတ်မမမမရက်ပြီးတော့လာလို့ရှာနိုင်တယ်ဆိုတာကရုပ်လို့တေလို့လားရှင်လို့လားရှင်ပါဘုရားအဲ့လိုရှင်းတယ်လေအောင်သွားလာနေနိုင်အောင်စောင့်ရှောက်တာလားဘုသူတော်စေရေရေပြောစေပါဘုရားပြောစေပါဘုရားအဲ့စိတ်ကလည်းဒစိတ်ရဲ့လားဒစိတ်လေးဒစိတ်လားရေစေပါဘုရားဘုသူတော်ဘုသူတော်ဘုသူတော်မလို့အခုမရှုမချိုက်ပဲတရားနာနေတာလားရှုချိုက်ရဲ့လားဟဲ့ရှုချိုက်ချင်းမှာပါစိတ်ရှုစိတ်ရဲ့ချင်းမှာပါစိတ်ရှုစိတ်ရဲ့ချင်းမှာပါစိတ်ရဲ့ချင်းမှာအောင်းပါရင်လာရင်ရှုလဲတဲ့အော်ဒါရှုစိတ်လေးပါလားရှဲ့ရဲ့ချင်းမှာအောင်းရှဲ့စိတ်လေးပါလားရှုစိတ်ကိုရှုစိတ်ရှဲ့စိတ်ကိုရှဲ့စိတ်မြင်ရင်မြင်စိတ်ကြားရင်ကြားစိတ်မွေးရင်မွေးစိတ်နိုင်ရင်နိုင်စိတ်ညားရင်ညားစိတ်အောင်းရင်အောင်းစိတ်ကိုရင်ကိုရင်ချင်းရင်လူချင်းရင်လူချင်းရင်
အဲ့ဒါမန္တာအာဟုတ္တရတဲ့ရှာထွက်နေတယ်ဘာသာအာဟုတ္တရတဲ့ဘာတွေ့တယ်မလဲအဲ့ဒါ၄လမကလေတော့အဲ့ဒီရှာကအပေါ်ထောင်ပြန်လာအောက်ဆိုင်ပြန်တတိယတတိယယောဂီတို့ဘုံဘုံတို့ဒတန်းတွေတို့ဟမ်ဒေါက်တေယူတို့ရဲ့နာမည်လေးတက်လာရင်ဟမ်နော်အဲ့ဒီတရားဓမ္မတွေရဲ့ဒေါအေးတို့ရဲ့ခန္ဓာဘုံဘုံတို့ရဲ့ခန္ဓာအာလုနာသူရာကောင်းတာတနေ့တနေ့ကုသိုလ်နဲ့အာဟုသူဘယ်ဟာကများအာဟုသူများဒီအာဟုသူတိုင်းတာတင်သွားလို့ကတော့အကျိုးပေးကတော့တခြားလားအပယ်လို့ပုံသားရတယ်ဒီမှာမဟုတ်လို့အာလုနာအမိပါညီကမမဆွေတော်မျိုးတော်များကိုကျေးဇူးဆက်ပါတယ်ကိုဝင်တင်းတို့ပေါင်ကြီးတို့အာလုနာသူရာကောင်းတဲ့ဒီအမှုတော်ကော်မတီကောကလူချင်းမင်းများနဲ့တကောအာလုနာမိပါညီကမမတွေကိုပုံပုံကျေးဇူးဆက်တယ်အဲ့ဒီဝိမတ်နာတရားဆိုတာကလေဖြစ်ပြီးတဲ့အာဟုတွေကိုအကျိုးပေးခွင့်မရအောင်သူဘာလို့မလဲဖြစ်မှာသူဘာလို့မလဲဖြစ်မှာပါဘုရားအကြောင်းလို့အလုံးစုံသောအာဟုတို့ကျွေးကိုဝိပဿနာစတဲ့ရဲ့နဲ့ခြေအောင်ခြေနိုင်ပါတယ်လို့ဘောဓိရာစကုမာရတုတ်ပါတည်တည်ကြာဟောတာနဲ့တွေ့ကြမလို့ဒါကုရာကလို့ပါမအားနဲ့ဆရာမလို့အော်ငါအာဟုတွေဒီနေပါလားငါအာဟုတ္တရိနေမှာတော့သွားပြီးတော့မှဖြစ်ပြီးတဲ့အာဟုတ္တပေါ်မှာပူဆွေးမိနေတယ်မှန်ပါပါဘုရားအဲ့ဒီအာဟုတ္တကိုတို့စေချောတုတ်တင်ပတ်တတ်နိုင်တဲ့အရေးချင်းတို့မှမရှိလားရှိလားရှိပါရဲ့ဘုရားအဲ့ဒီအာဟုတ္တကျေတို့ကိုပတ်တတ်ခြင်းနဲ့ဆိုရင်ခန္ဓာပေါ်မှာရအောင်လို့ရှိပါရဲ့ဘုရားကံကိုကံနဲ့ဖြတ်လို့မရဘူးနော်မှန်ပါပါဘုရားအာဆိုကြတာနာကံမကောင်းဘူးအာဟုတ္တရိများတယ်ကံကံကောင်းအောင်လို့ဟောရေရလေးချေဦးမှဆုံးနောက်ပတ်လေးကောင်းမှလုံးပေါ်ဆုံးတော့ကတော့ဆုံးတော့ကတဲ့ကုသိုလ်ပေါ့ပန်းကတော့ပန်းကတဲ့ကုသိုလ်များလာရတယ်။ဒီကုသိုလ်ကကုသိုလ်တတ်တအကျိုးပေးမှာဖြစ်ပြီးတဲ့အာဟုတ္တနှစ်ပြားသားမှမရောဘူး။မှန်ပါပါ။ရှင်းလား။ကံကိုကံနဲ့ခြေပြက်လို့မရဘူး။ကံကိုခြေပြက်လို့ရတာကမရဘူး။ကံကိုခြေပြက်လို့ရတာကမရဘူး။အကြောင်းလို့သူတော်ကတော့ခန္ဓာပါဘာရအောင်လဲ။မရဘူး။ရှုလို့မှာชุบีดาใช่เลยน้องอ่ะใช่ชุบีดาใช่ชุบญาณมาตัสสาโหราตัสสาเนี่ยเนี่ยนะแม่ตาตัสสาเตวาเนี่ยเดริเดงาอุเมยาตัสสาอุเมยาเนี่ย600 900 900ล่ะโหราตัสสาตัสสาเนี่ยเช่ใช่ครับชุบีเนี่ยอารมณ์ตัวโปตัดหมดเลยขันธ์บอมาอย่างเราไม่ได้ครับอารมณ์บอมาเลยล่ะครับแต่นี่ชุบีเนี่ยอารมณ์ตัวโปตัดน่ะอยู่นะนะเนี่ยก็เนาะမဖြစ်သေးတဲ့အာဟုတ္တရင်းကိုမဖြစ်ပါအောင်ကြိုးစားဟောပါမယ်။မဖြစ်သေးတဲ့အာဟုတ္တရင်းကိုမဖြစ်ပါအောင်ကြိုးစား။ကြပြမ။မဖြစ်သေးတဲ့အာဟုတ္တရင်းကိုမဖြစ်ပါအောင်ကြိုးစား။မဖြစ်သေးတဲ့အာဟုတ္တကိုမဖြစ်ပါအောင်ကြိုးစားဆိုတော့ဓမ္မပြောတာလည်းဆိုလို့ရှိရင်ကုသဏ္ဏပေါ်လာတဲ့အမအပေလုံးမေလုံးတားလို့ပြောဘုံဘုံတို့ကလေအာဒီထုံးတဲ့အတိုင်းဆိုကုသဏ္ဏဘာမှမဒေါသပါနော်။အာလုံးအာလုံးကပုဂ္ဂိုလ်အရိယာတွေလားကုသဏ္ဏတွေလားဟဲ့။အကြောင်းတိုက်တဲ့ဒေါသကိုပေါ်လာပါဘုရားဘာသာပြန်လာလို့ကျွန်တော်ကဥပါဒဏ်လိုက်ပြီးဥပါဒဏ်ဆိုတာဘာလဲဆွဲလန်းဥပါဒဏ်ဆွဲလန်းဥပါဒဏ်ကဘာလဲဆွဲလန်းမပြောရမနေနိုင်မဆဲရမနေနိုင်မတိုက်ရမနေနိုင်လက်တုပ်ပြန်ရမနေနိုင်လက်စားမချေရမနေနိုင်ဖြစ်လာတာဘာလို့ဥပါဒဏ်ဘာလဲဆွဲဆွဲလန်းလန်းဖြစ်လာပြီအဲ့ဆဲလန်းတဲ့အတိုင်းပဲရိုက်တဲ့နဲ့တဲ့တတ်တဲ့ဆဲတဲ့ဆိုတဲ့ဗာရီမြောက်ကံတရားဗာရီမြောက်ကံတရားဒေါသဒေါသပါဒံဒေါသအုပ်ချုပ်တဲ့ကံပြောပါလေဒေါသဒေါသပါဒံဒေါသအုပ်ချုပ်တဲ့ကံအဲ့ဒါဒေါသရဲ့ပထမဆုံးချက်စဉ်တဲ့ဒေါသလေးပေါ်လာတယ်နောက်သူ့ကိုလက်စားချင်းချင်းနဲ့စစ်ကဖောက်ဖောက်ပေါ်လာပြီးတော့လက်စားမချေရမနေနိုင်လက်တုပ်မပြန်ရမနေနိုင်အဲ့တော့မနေနိုင်မနေနိုင်ဖြစ်လာတာပါလို့ဥပါဒံရဲရဲပြောပါလေဥပါဒံလက်စားချေလိုက်တာရဲလိုက်တာနှက်လိုက်တာဆက်လိုက်တာဆိုတာပြဿနာရှာလိုက်တာကကံပြဿနာရှာလိုက်တာကကံစံပါလေတော့ပါပြောပါလေတော့ဘောတာဘောတူပါတာဘောတာအောက်ချုပ်ပဲကံဟုတ်ပြီနော်အဲ့တော့ကုသဏ္ဏပေါ်လာတဲ့ဒေါသလေးကိုတော့ကညံပြစ်မလိုက်နဲ့ဥပါဒဏ်ကံဆိုမလာဘူးလားမလာပါဘူး။ဒါအဲ့တော့ယောဂီတို့ဘုန်းကြီးတို့ကဒါကိုဘုရားရှိခိုးတော်မြတ်ကြီးကပါပြတ်တယ်လေ။မဖြစ်သေးတဲ့အာဟုတ္တကိုမဖြစ်ပါဘူး။ဆိုတော့ကာယကံမကျွလွန်တဲ့ဘူး
ဝစီကမကျွလွန်ခင်နေမှာစိတ်ကြောင့်ဖြစ်သောဓာဝါရောနှံ့သောကိုယ်ဝယ်ရှိမနောဘုဘင်္ဂမဓမ္မမနောတ္တံမနောမယမနတာစေပဒုတိနမတတိဝသရတိဝတတောနဒုက္ခမတွေ့တိသကံဝဝဟတောပဒံအယယစိတ်တာလေရှင်းသွားကောင်းပါရှိတယ်တို့ဝိနကမနတာစေပဒုတိနပဒုတ္တကစံတန်သောစိတ်ပေါ့နော်အဲဝိနမဒေါသစိတ်တွေပေါ်လာပြီဆိုရင်သူ့ရဲ့ကာယကောင်းစီကံကနုညံမလာစံတန်မှာစံတန်ပါဘောယုတ်ယုတ်ရဲ့နုညံမလာစံတန်မလားအားကြောင့်စံတန်ကာယကောင်းစီကံစံတန်တန်တယ်လို့မေးသူ့တန်တန်ပေါ်လာတဲ့ဒေါသဘုံကနုညံတဲ့တရားလားစံတန်တဲ့တရားအချင်းကအကြောင်းရင်းမှာစံတန်လို့ကာယကောင်းစီကံလည်းစံတန်မနသာစေပတံလိနမသတိဝကရတိဝတတနာဒုက္ခမနေတိသာယဝအနုပိုင်းတဲ့ဒါကဘာပြောတယ်လဲဆိုတော့မနသာစေပတံလိနပတန္တကြီးညဝဲကိုဆောင်းနဲ့ညီကြီးတော်ပြတရားအဲ့ဒါမေတ္တာတရားတွေဝိပဿနာတရားတွေကိုရှင်းစားတရားတွေဟုတ်လားနော်အဲ့ဒီဒီဝိပဉ္စစိတ်ကလေးတွေပေါ့ဗျာမေတ္တာစိတ်ကလေးတွေပေါ့နော်ကိုရှင်းစားတဲ့စိတ်ကလေးတွေလူသားဆန်တဲ့စိတ်ကလေးတွေပေါ့ဒီစိတ်ကလေးတွေဝင်တဲ့မှာပေါ်လာတဲ့အဲဒီစိတ်ကလေးတွေဒီကျန်တတ်တဲ့သဘောလားလူညံ့တဲ့သဘောလားရဲ့လူညံ့တဲ့သဘောလားဒီမေတ္တာစိတ်ကလည်းလူညံ့တယ်ဟုတ်လားရဲ့ကိုကြီးစားတရားတွေကလည်းလူညံ့တယ်လူသားစစ်စစ်ဆန်တဲ့စိတ်ကလည်းလူညံ့တယ်အဲဒါလူညံ့တဲ့စိတ်ကဥစ္စာရင်ကာယကောင်စီကံကဘာလဲလာမလဲလူညံ့တာမနတာစိတ်ပတ္တိနာဘာတတိဝါကရောတိဝါအဲဒါလေစိတ်ကလူညံ့တော့ကာယကဝစီကလည်းလူညံ့တာစိတ်ကကြမ်းတမ်းရင်ကာယကဝစီကလည်းကြမ်းတမ်းရအဲဒီလူညံ့ရတယ်ကြမ်းတမ်းရတယ်ဆိုတာဘုရားစိတ်ရရဲ့ရဲ့ပြောလူညံ့စိတ်ရအားလုံးတော့ပါလိုက်အဲ့တော့ဒေါသစိတ်လေးပေါ်လာရင်ဒေါသစိတ်လေးကိုယ်ပမာပေါ်မနာမှာပေါ်အဲ့ဒေါသစိတ်လေးကိုယ်ပမာပေါ်အော်ဒါလည်းဖြစ်လို့ဖြစ်ပါလားတို့တော့မနော်ဒါပေဒေါသစိတ်လေးကအပြဲရှုတဲ့ဉာဏ်ကအပြဲဒေါသစိတ်လေးကအပြဲရှုတဲ့ဉာဏ်ကအပြဲဒါကြောင့်မလို့တပြုံးမယ်နော်ဒေါသစိတ်လေးပေါ်ရင်ပမာပေါ်မနော်ပမာပေါ်ရှုရင်ပမာရှုမနော်ပမာရှုအဲ့ဒါစိတ်ကလားတဒေါသစိတ်တာတဒေါသစိတ်တန်ဒီပဇာနာတိဒေါသစိတ်လေးကအော်ဒေါသစိတ်လေးပါလားတိလိုက်ဟုတ်ပြီနော်အော်ဒေါသစိတ်လေးပါလားတိလိုက်တဲ့အချိန်မှာတိတဲ့စိတ်ပဲရှိတော့တယ်ဒေါသစိတ်လေးမရှိဘူး။တော်ရမယ်နော်။ဒေါသစိတ်လေးပေါ်ရမမှာပေါ့။နမမနော်။အဲ့ဒါနောက်ကနေယောဂီတို့ပေါ်ကြည့်တော့ဟောတာဒေါသစိတ်လေးပါလားသူသိတယ်လား။တိနော်။အဲ့တော့ဒေါသစိတ်လေးပါလားသိလိုက်တဲ့အချိန်မှာတိတဲ့စိတ်လည်းရှိတော့တယ်။နောက်ကဒေါသစိတ်လေးမရှိတော့ဘူး။အဲ့ဒါရှုပြီးလေးကအော်ဒေါသစိတ်လေးမရှိတော့ဘူး။အော်ဒေါသစိတ်လေးမရှိတော့ဘူး။ဒေါသစိတ်ကိုသိတာကဖြစ်ကိုသိတာမဟုတ်ဘူး။အမရှိတော့ပါလားလို့ဆုံးဖြတ်လိုက်တာကအပြည့်ကိုသိတာမလို့ဝိပဿနာတဲ့တမထနဲ့ဝိပဿနာသင်္ချာခွင့်ပေးနေတယ်နော်ဒါကသူ့ဒီလေးဒီလားလေးမှာအော်ဒေါသစိတ်ကိုရှိတော့ပါလားအော်ဒေါသစိတ်ကိုရှိတော့ပါလားအော်ဒေါသစိတ်ကအပြည့်ရှုတဲ့ဉာဏ်ကပြည့်သွားတဲ့ဒေါသစိတ်ကဘာသက်စာဒေါသသက်စာအော်မရှိတော့ပါလားသိတဲ့ဉာဏ်ကဒေါသသက်စာအဲ့ဒီရှုလိုက်တဲ့ကြောင့်မလို့မတရားမမြင်နိုင်တဲ့ဥပါဒဏ်ကအောင်မလားဘုရားတတ်ကိုတတ်မယ်ဆိုတဲ့ကံနေမြောက်သေးလားမရပါဘူးဥပါဒဏ်ကံချုပ်တယ်ဆိုတာဘာသစ္စာသိတာလဲဘုရားသစ္စာဘုရားရေရေကဘာသစ္စာသိဘုရားသစ္စာသိဘုရားသစ္စာသိတော့ကံမမြောက်တဲ့အခါကျတော့ထောင်နှံကနာကြဆရာကတော့လူသေးလားဘုရားချုပ်တယ်မှာစစ်စစ်ရဲမှာနေဆက်ခံကြတော့လူသေးလားဘုရားပုဂ္ဂိုလ်လည်းစိတ်ယုံနေပါလိမ့်မယ်။ရောက်เสียလူသေးလားရဲ့။ဟုတ်ပါဘူး။နေကြည့်သွားလိုက်တာ။ဟာတော့လို့ဒေါသကိုနောက်ကညာလေးနဲ့မလိုက်နိုင်ရင်ဥပါဒဏ်လိုက်မယ်။ကံလိုက်။ကံကျွလို့ပြီးရင်အပြုခံတဲ့ပုဂ္ဂိုလ်မှလည်းအလဲနဲ့ပွင့်တယ်။သွားပြီးစိတ်ယုံ။ဟုတ်လား။ပြုသူကလည်းပဲတည်ငါနိုင်လိုက်တယ်ဆိုတော့နောက်ဆုံးတော့ထောင်နဲ့ကနာကြရတယ်။ဟုတ်ပါဘူး။ဒါပြည့်ဒီလိုကျွလို့လိုက်တယ်မိမိသူကဘုသူ့ကိုကျုံများတယ်ဘုရားအတ္တနတ္တဇာနာတိမနတိတိမနုံတော်တဲ့ဘယ်တော့ကိုပဲလို့လို့အကြောင်းရဲ့အကျိုးရဲ့အကောင်းရဲ့အဆူရဟောဒီမောဒီမှန်နေမှန်နေအကျိုးရှိပြီဒီအင်္ဂါ၅ရက်နဲ့ချိန်ဆပြီးတော့မှအလွတ်လွတ်တတ်မှသာလေလူစင်စစ်လို့ဒီနေရာမှာသဘောပေါက်ခဲ့ပါဘုရား
်ရှင်ဝင်ရှင်လာရဲ့အဲဒီလိုလူမျိုးပရမတ်ထသူပြောပါလေဒီမှာလုံနေလိုက်လို့ရှိရင်မြင့်မြတ်တော်လို့ပြောပါလေမြင့်မြတ်တော်ပါတိရှင်ကမြင့်မြတ်တဲ့ပုဂ္ဂိုလ်ပြောတာနော်ပြန်သားပြန်သားလို့ရှိရင်ဒေါသစကလေးပေါ်လာတော့ကဘာနဲ့လိုက်မယ်ဉာဏ်နဲ့လိုက်မယ်ဒီနေ့လည်းတော့ကဥပါဒံကံနေလိုက်စားလူသေးလားဘုရားရှင်ကဒေါသလေးကဖြည်းဖြည်းပြက်လို့ပါသစ္စာဘုရားရှင်ပြည့်တဲ့ဉာဏ်ကဘုရားရှင်ဒီနေ့ဥပါဒံကံနေကဘုရားရှင်ဘုရားရှင်ရဲ့ချုပ်ရခြင်းရတဲ့ရကဘုရားရှင်သစ္စာမနဲ့ချက်ဒေါသပေါ်တဲ့နောက်ကပါလိုက်မယ်လောဘပေါ်ရင်ကမောဟပေါ်ရင်ကမာနပေါ်ရင်ကဒိဋ္ဌိပေါ်ရင်ကကိုနေစက်ဒီပေါ်တော့ကမာလိုက်လဲရှင်မရှင်လားဒီအမှုတော်စက်ကလေးညာပေါ်ရေပမာပေါ်ရှင်ရေပမာရှင်ပေါ်ရေပမာပေါ်ရှင်ရေပမာရှင်အဲ့ဒီလိုလေးသာရှုတတ်သွားမယ်ဆိုရင်လက်တော့ပြန်စရာလေးပြန်တိုက်ခိုက်စရာလေးလိုသေးလားလိုပါဘူးခန္ဓာပေါ်ပါရောလိုရပါဘူးဖြစ်သေးတဲ့အမှုတော်ကိုမဖြစ်ပေါ်တော့ကြိုးစားပါခန္ဓာပေါ်ပါရောလိုအဘုဒ္ဓပတ္တပုဒ်ကလည်းခန္ဓာပေါ်ပါရမှာရှင်နာဒါဖြင့်ဝိပဿနာဉာဏ်ကသူမပယ်နိုင်တဲ့အဘုဒ္ဓဆိုလို့ပေစာနာလျာကဉာဏ်ငါပါ။ဘာငါပါ?ပေစာနာလျာကဉာဏ်ပါ။ဒီတော့ခေမွန်ကြီးစေပါ။ဘာစေပါလဲ?ခေမွန်ကြီးစေပါ။ခေမွန်ကြီးစေပါဆိုတာကခေမွန်ကြီးဆိုတာကဘုရားတို့မြန်မာလိုပြန်ပြောရမယ်ဆိုလို့ရှိရင်အဂျေဇုရှင်စေပါ။ခေမွန်ကြီးဆိုတာကလည်းကြည့်စေပါကကျေးဇူးရှင်စေပါပါနော်ဘုရားပစ္စေကဗုဒ္ဓသာရာအခါကဝတ္တမာတာပိတုကရုတ္တာဓမ္မဒေသကသဒယကဣမေတတမဂုဏအဟဝနာမိတပ္ပတာဟောစံအဲ့တော့ခမွန်ကြီးဗနမာတော့စေပါအဲ့တော့ဗုဒ္ဓပစ္စေကဗုဒ္ဓယဟနာအခါကဝတ္တမဟာဝတ္တပြည့်ရကြမိခင်ဖာကြီးအလေးကလူယူထိုက်သူပြည့်တော့တရားဆရာပြီးတော့ကျွေးမှုပေးမှုသူကအတတ်ပညာသင်ပေးသူပြည့်တော့နမတ္တကကျွေးမှုပေးမှုသူပဲကအဲ့ဒါကခမကြီးဘဏ္ဍပါဆေပါခြေသူစီဘဏ္ဍပါဆေပါပြည့်မရအောင်နော်အဲ့ဒါပြည့်မလို့တော့ပြည့်လို့ရှိရင်အလုံးမတန်းမဆွေးစရာလည်းကောင်းတယ်ကြောက်ကြစရာလည်းကောင်းကြောက်စရာလည်းကောင်းတယ်ဘုံဘုံပြည့်ပြတ်မယ်ဘုန်းကြီးတို့ဒီအမနာဇနီးတဲ့နဲ့ခင်မခင်မတဲ့ဇနီးတဲ့ကိုယ်နဲ့တူကျေးဇူးတန်ကျေးဇူးသားတယ်ပေါ့ဗျာနော်အဲ့ဒါခင်မတဲ့မှာလည်းဒီမိသားစုစာဝတ်နေပြည့်စုံရေးတဲ့သူကများငါဘုရားတင်ချင်မကြောက်ရှာပွေရုံးခံနိုင်ရအဲ့တော့ခင်မတဲ့ကရှာပွေပေးနိုင်တဲ့အနာမတအကပိယဝတ္ထုအစွတ်စွတ်ကိုအိရှင်မတစ်တဲ့ဒီအမျိုးသမီးများကနေပြီးတော့မှပြပြရတယ်ချက်ပြုတ်ပေးရတယ်အဝေဒနာကိုဝေထာတနာကိုထာလောင်းတနာကိုလောင်းသိတနာကိုသိသိတနာကိုသိသူတိနာကိုသူပြေတနာကိုပြေချင်တဲ့နာကိုချမ်းဟလာရဲ့အေရင်းမှုလို့တိမ်းထုတ်သေးချဟလာရဲ့ဟုတ်လားပါခင်မွန်းတဲ့ကအန္တရာယ်တဲ့ပစ္စည်းပစ္စည်းကိုထိမ့်နေသိမ့်သိမ့်နေထားရတယ်ချဲကြည့်ထိုးပြားကလုံးတိုင်းကြည့်ထိုးပြားဟုတ်လားရဲ့အဲ့ဒါချဲကြည့်ထိုးလိုက်တာနှလုံးနဲ့သုံးလုံးနဲ့ပြောတော့ချဲဆိုတဲ့အတိုင်းကိုကိုကြည့်ချဲချဲသွားတာကိုကသူ့ကိုချဲရတယ်များရှိရလားရှိပါဘူး။ဒါကြောင့်လို့ရုပ်လို့ချဲတွေတိတ်ထိုးလုံးအားကြည့်မိကွင်းနဲ့နော်။ချဲတွေထိုးများလို့ရင်မလဲ။ဟုတ်တယ်မိကွင်းနဲ့ဆိုတော့ချက်ကားပြားလို့ရှိတယ်။မိကိုမဝေးရတော့ဘူးလေ။ဘယ်ချက်ကားစရာကိုတော့ဘာကွင်းသွားတာလို့မိကွင်းမိကွင်းသွားတာပေါ့အေးဒါကြောင့်လည်းအဲ့လိုဒီမဟုတ်ကဟုတ်ကလည်းကိုယ်သားလုံးကမအတုမကိုယ်စားမနဲ့တို့တိုင်းလူတိုင်းလာတယ်ဘုံမသိကြည်ပါစေခြင်းလားသိတိုးတက်စေခြင်းလားများဒါကြောင့်မလို့မလွန်လန်းအပ်တဲ့ဖြက်လန်းသဘောကလည်းမလို့မအချောင်ကြီးဝါခြင်းနဲ့စစ်တေကိုလျှော့ချဟဲ့လားရေအလုပ်ကိုကျူးလာလို့မှကျူးလာလို့ရုံကကြအဲ့တော့အလုံးသားမိမကြီးကိုမမဆွတော်မြတ်တော်များကိုဘုံဘုံဟာအမရှာနဲ့မပွေနဲ့လို့ပြောတာမဟုတ်ဘူးဟဲ့လားရှာလည်းပွေတယ်ဆိုတာကလည်းများသွားပြီကုသိုလ်နဲ့အကုသိုလ်ဘယ်ဟာကများအကုသိုလ်ပါဘုရားအကုသိုလ်များတယ်အဲ့တော့ဒီခင်မွန်းကြီးဆယ်ပါဖယာ
စသည်အပြင်ပြင်မပြီးလို့ရှိရင်ဒါဒီတိုင်းနဲ့မလားအကျိုးမင်္ဂလာအကျိုးမင်္ဂလာအကျိုးမင်္ဂလာသူဝိပဿနာဉာဏ်ကကောက်ကွက်လို့မရဘူးကောက်ကွက်ပြီးလို့မရဘူးဘလောက်နေလဲဆိုလို့ရှိရင်ဒီဘုမုန်းတို့ရဲ့အဲဘုရားရှိခိုးတော်မြတ်ကြီးပြုနာကိုတာဝတိပုံပြမှာမယ်နော်အဲ့ဒီမှာအလုံးမတန်းမှကျွယ်ဝချမ်းသာတဲ့အာနန္ဒတိတိဆိုတဲ့ဖြစ်ရှိဒီအာနန္ဒတိတိကပစ္စည်းဥစ္စာတွေကတိတ်ကျွယ်ဝချမ်းသာသူ့မှာလည်းသာသမီကအများကြီးမို့တယောက်ချင်းရှိတဲ့တာလီတယောက်တည်းမူလတိရီတဲ့တာလီကအာနန္ဒလေးတယောက်တည်းမူလတိကြီးကဒါနဲ့ဒီသူကအလုံးမတန်းကစင်းနေတာဟုတ်အာနန္ဒတိတိကအဲဒီဝိညာဉ်ချန်ကြီးနဲ့ဒီအင်းရှိကနေပြီးတော့မှဖျားလို့ရှိတဲ့တန်တာတော်တွေဆုံးမှာကြွားသူစီနဲ့အတူခဏမဟုတ်တော့အဲ့နာကသူမျက်မှောက်ကျိုးပြီးတော့မှလေတန်တာတော်လူခဲနေတယ်အလငါဟိုဟိုသူချိုးကစပူပြေရဟန်းဆိုတာပေါ့နော်အလကလုံးစားခြင်းတော့လက်ကအချောင်းဒါပြောရင်ယဟန်တန်ကနဲ့ပတ်သက်နောက်ကဆောင်စီကြာနော်မှန်ပါပါဘုမောကနာကနာတိပေးပါလေမကြည့်ရုံချင်းနေပါမစော်ရမ်းနေစီနော်ဒီသူအားမှုတို့ကိုကိုစီကိုရှုနာနေစီခလိုက်ကိုမကြည့်ရင်မတော်နဲ့ကိုအားမှုတို့ဖြစ်မဲ့ဆိုရင်ဘာနဲ့ဘယ်လိုပြောချင်တာလဲမကြည့်ညိုလို့ဘာမှမဖြစ်ဘူးကိုကမကြည့်ရတာ ਈ ကိုမကြည့်ရင်မတော်နဲ့မလူနဲ့ပေါ့မလူရင်မလူတဲ့သူတို့ကိုအမရရဘူးသူလည်းကိုယ်တော့မရဘူးတဲ့အခုတော့ပြပါဘူးဟုတ်ပါဘူးဟုတ်မလားဟုတ်ပါဘူးအဲ့တော့သူအားလုံးကတော့လည်းမှတ်ထားပါအဲမကြည်ညိုလို့ကတော့အခုတော့ဖြစ်စော်တာရေနော်အခုတော့အခုကြည်ဘူးလားကြည်အဲ့မှာအနန္တတိဟာတကလည်းပဲညဘုရားမင်းရဲ့တန်ခါကြီးဆက်မကြွလာပြီဆိုခဲနေပြီခွေးနဲ့ရှိတာအဲ့လိုတော့ဒါဒီကဘုံနောက်ရစကားလေးအလူကဘုတ်တွေလာတယ်ဟာတရားမှလည်းပြီးတော့သူသားလေးမူလာတည်ယူလာမှာအမဲတို့အဆုံးမဟောတာပြည်တယ်ဟေ့မူလာတည်လာအောင်ဟုတ်ကဲ့ပြီဒီမှာမင်းပြစီပြစီရတယ်ကုန်တွေ့တာတွေ့ပါတယ်အမဲတိကြမတ်တာအဲ့ဒါလေးအဲ့ဒါငါမင်းအတွက်ကြည့်ပြည်ပြချာစုထားတာကွာဟောလာဟုတ်ကဲ့မင်းငါကတူလဲဆိုတာစကလုံးလေးလာတာကွာတူလဲဆိုတော့မင်းကောင်းပါလေကွာမင်းဘယ်လာမင်းပြစီရတာလို့မင်းတနခါလို့ဒီလောက်ပဲကြီးကြီးဘာမင်းတွေးပါအဲ့မင်းလက်ကမ်းကူလေးလက်ပါရမယ်။ဟိုပြီးတော့ငါပြမယ်နော်။မူလတည်းနဲ့ဟိုဘာယေစုကလဲ။မင်းငရဲနဲ့၆ပြီးလက်ပြီးနဲ့ညောင်းစားနေတာပေါ့။အဖေဖြစ်တဲ့လူကအဖေဖြစ်တဲ့လူကတားကိုဆုံးမနေတာဒီ။စဉ်းစားတာကြည့်ကြနော်။ကျောက်စရာကောင်းလိုက်ပုံမှာတော့။တရားရှင်ကိုတော်မြတ်ကြီးကျောင်းတော်မှာတရားတွေဟောနေတယ်။အာနန္ဒတိတရားနာအောင်မသိပြပါဗျာသူလည်းတရားမနာဘူးသူသားကိုလည်းအကြောင်းကိုပြတ်လာပြပါဗျာနေ့စဉ်လည်းအမြန်ကားလည်းမိလိုက်တွန်းလိုက်တောက်လိုက်တောက်ခေါက်လိုက်ဆဲလိုက်ဆိုးလိုက်တရားနဲ့ပုံနောက်ရစကားလည်းဒီကတတိကအလူခံလာတဲ့ပုဂ္ဂိုလ်တွေတွေ့လို့ရှိရင်အာခဲနဲ့ပြနေခွင်းနဲ့ရှိတတ်တယ်အာဒီသားဒါကုသိုလ်တွေလားအကုသိုလ်တွေလားအကုသိုလ်တွေလားဒီတိုင်းဒီတိုင်းတွေမလားအကျိုးပေးမလားအကျိုးပေးပါဗျာဒီနေ့ဒါကြောင့်ဒီအကုသိုလ်တွေအကျိုးပေးကမတအောင်ရုပ်ကြီးလို့ပုံနေတာခန္ဓာပေါ်ပါရောက်တော့ရရပါဘူးအခုအန္တန္တသတိရဲ့အကုဒရေကတန်ခါဝင်ကိုစောကားတာပါ။ဟုတ်ပါဗျာ။ဒါရီစောကားတာ။တန်ခါဝင်ကိုစောကားတာ။ဟုတ်ပါလား။ဟုတ်ပါဗျာ။ဒီတန်ခါဝင်ရောက်လို့အရာရာနဲ့အမြဲတမ်းသတိတာ။ဟိုရဟန်းတန်ခါတွေမှာလည်းရဟန်းတန်ခါဆိုတာဝိကျွေးရှိတယ်နော်။ဟုတ်ပါဗျာ။ဒီဘုမုန်းတို့ဘုရားတန်ခါမှာပိဋိဒဝစ္စဆိုတဲ့ဒီရဟန်းတန်ခါပိလိနာဝစာကသူကိလေသာအာရုံတရားတွေကကုန်ပြီလားပါဒါပေမဲ့လည်းဒီကဒီစကားတွေကြတာပုဂ္ဂိုလ်ကြီးလာလာသူကြောင့်လာပုဂ္ဂိုလ်မကြီးလာလာပြန်ရင်လည်းဟိတ်ကောင်ကြီးပြန်လာမှာဟိတ်ကောင်မကြီးလာစကားလုံးကားချင်းဒါပေမဲ့လူကတော့အာရုံတရားတွေပါကုန်ပြီလားရဟန္တာဝိကျေနော်နောက်တစ်ခုဒီဟဲ့တာနာမှာပါပဲတဏ္ဍာမယဟနာကိလေသာအာတဝတရားလေးပါကုန်တာအဲသူဆုံးမှတွားတဲ့အခါမှာ
သူ့နောက်မှာအမျိုးသမီးတစ်ယောက်ကအရေးပေါ်မှာအမြင်နဲ့မကွန်းမှာလည်းလိုက်အမျိုးသမီးတစ်ယောက်ကဝကျွေးတော့တကယ်တော့မဟုတ်ဘူးအရေးကဘယ်လိုလူတွေမြင်လာလဲလို့ပြီးတော့ဆောင်းအောင်တယ်မှန်ပါဘူးမှတ်တမ်းမြာဆောင်းအောင်လဲဆိုရင်တမ်းမြာမြင်တာမဟုတ်ဘူးအမုံကဆောင်းအောင်ကိုယ်ပဲမြင်တာဝိမမြင်ဘူးအဲ့ဒါမျိုးပေါ့ဟောဒေါတိတိယူကသုံးနေပါလေတော့ဒေါတိတိယူဝင်တယ်အဲ့တော့ကျန်တဲ့ပုံပေါ်နေရာဟောင်းကြည့်လို့နေရာပေါ်ပြောရတယ်အဲ့တော့တို့ဒီအာလုံးသောမိမညီကိုမမဆိုတော့မြို့တော်များအဝင်အာလုံးတော်ဘာမှမဆိုဒီအမြင်နဲ့ဒီအမျိုးသမီးနောက်ကအရေးကလည်းပုံမှာမြင်မြင်နေရတော့တရရလည်းမဟုတ်တရရလည်းမဟုတ်ဒါဘာကြောင့်ဖြစ်တယ်ဆိုတော့နုစင်ကာလာတို့ကဒီအခုခုရမ်းလာအရှင်မြတ်တို့ကသာသနာမှာတကယ်ဖရာသာသနာခုမှာပေါ့နော်ဘုလည်းမဲ့ဘာဝနာကမ္မနာဆိုတဲ့ညီကိုညီကိုလိုပဲနှစ်ပါးနေကြနေကြတဲ့အခါကျတော့အဲ့ဒီမှာခုဒီခုအပြုခံရတဲ့ယန္တာအရှင်မြတ်အလောင်းတရားကသူကနတ်ပြည်နှစ်သားသွန်းနလာအဲ့ဒါနဲ့ဟိုညီကိုနှစ်ပါးဟိုတငယ်ချင်းတယောက်ကတိတ်ပြီးတော့မှချစ်ချစ်ခင်ခင်လေးနဲ့တော်သူလာလူနေသူဆိုင်ထိုင်သူစားသူဆုပ်ဆုပ်တဲ့ပြတော့နော်အဲ့တော့ကြည်ညာကျုပ်ကွားပြားအထွတ်လည်းတူတူလေးလို့နေကြအဲ့ဒါကိုပဲဒီနတ်သားကလည်းအလကားနေနဲ့ဈာကနေတော့မှငွေပြီးတော့မှခလောက်ခလောက်လည်းကြောင့်လည်းဆိုတော့ဒီတန်ခါနှစ်ပါးချောင်းဆက်မှာရေချိုးဒီကျင်းကတပန်းကပြီးသွားတယ်ကဲအရှင်မြတ်ဆက်ပြီးတော့ချိုးတော့ဒီလိုတော့လည်းလည်းကျမရတယ်นี่แหละติมะกาวเนี่ยนะพี่รอตอรี่เนี่ยติมะรู้สึกอาจารย์ผมมาสอบเลยเนี่ยทีนี้เราชูแล้วก็ติมะติมะติมะเนี่ยด้านเนี่ยว่าติงั้นด้วยเลยกองนี้ก็มาติมะตัดตัวไอ้เราเนี่ยนักเรียนนักตาเนี่ยจิตมันซ่าขึ้นมาโอ้ไอ้มันตัวพิสุลุกกันท่านเซนเนาะอนุทมีเตียวของท่านเซนเนาะคุณน่ะยีชูเนี่ยตางายเนี่ยนอกกันไปเลยไอ้เราก็คุณน่ะเปลี่ยนแต่ก็แล้วตางงหวังก็เห็นเลยမြင်နေတယ်ဟာကရောကရောဘာလို့လဲဘယ်လိုလုပ်လာလို့လဲကိုကရောနေရဘာမှမတော်မှမသိတာကြီးကိုဘာဘာဖြစ်လို့လဲဗျာဘာဖြစ်ရမလဲကိုရောကိုရောဟာဟာကရောဖြစ်ပါဘူးကိုရောမြင်သူမရှိရိုးသူမရှိမြင်သူမရှိရိုးသူဟာကိုရောမဖြစ်သေးဘူးဒီကုရားလူမနေနိုင်တော့ဘူးဘာဖြစ်တာလို့ဘာဖြစ်ရတာလို့ဟာကရောကိုမသိကြအောင်ဆောင်းနေဘလို့ဖြစ်တာတော့ဘာလို့ကိုယ်ရဲ့အကောင်းကြီးကမဖြစ်သွားတာလို့ကိုရောကိုရောဒီပြီးတော့မှတောက်ပြတ်ခိုင်းတာကိုရောအကြံရှိတယ်။အဲရှင်ပြန်ပြတော့ဘာမှနားမလည်ဘူး။ဘာအကြံရှိတာကိုရောအမျိုးသမီးတယောက်နဲ့ရေချူးချင်တော့ဟာဘာမှလည်းအမျိုးသမီးဆိုတော့ရှင်လည်းမရှိဘူးနတ်သားငါကတက်တက်လာတော့အဲ့လိုနောက်ပြီးတဲ့အခါကျတော့ပျောက်သွားတယ်။ဆိုတော့အဲ့မှန်ကလည်းတူရောကိုလာပါဗျာ။တဏီကိုလိုချစ်ခင်တဲ့ပုဂ္ဂိုလ်တွေနော်အဲ့ဒီဝိကျွေးကြောင့်ဒီနတ်သားတည်တဲ့အခါကျတော့ငရဲကိုအနိမ့်ခံရတာမှန်ပါဗျာနောက်တော့လူဘုရားရှိခိုးတော်မြတ်ကြီးပွင့်တော်မူတဲ့သာသနာမှာရောက်တဲ့အခါကျတော့အဲ့ဒီမှာတကယ်လည်းဒုက္ခနာရကသာသနာမှာဝင်ရောက်တဲ့ဘာဝနာကမ္မနာစီပြန်တဲ့ယဟနာဖြစ်ပြီနော်မှန်ပါဗျာအဲ့ဒီယဟနာဖြစ်ပြီနော်အဲ့ဒီနတ်သားဖခင်လူဘုရားလည်းမယဟနာဖြစ်ပြီသူရှိကဆင်းလာကြရဲ့နောက်ကဝိကျွေးကြီးငဲပါကျူဇန်ဗန်ရဟန္တာနော်ပါပါဘုရားတွေ့ကြည့်ဝွကျွေးပါကျွေးလေဝွကျွေးပါဗျာပြည့်စုံစရာကောင်းတာဒါကြောင့်မလို့အာလုံးကတော့ကောင်းတော့ဒီမှာဆွမ်းလောင်းနေဆိုလို့ရှိရင်ဒီမှာတတရဆွမ်းလောင်းနေဆိုပါလို့အဲ့တော့ကအမျိုးသမီးအရေးကမြင်နေတာဟုတ်ကွာဒီအမျိုးသမီးကိုမြင်နေတဲ့အခါကျတော့တည့်ရလည်းမဟုတ်နေလည်းမဟုတ်ကျတော့ဒီမိုက်တော်သမ်းပြီဘယ်ဘယ်တရာတော့မလဲကအထုံးစံမလေးအဲ့ကျတော့ရွဲ့လာရွဲ့လူတွေကလည်းမလို့ဆွမ်းဆွမ်းလောင်းဒါကအရှင်မြတ်အတွက်ပြရတယ်။နောက်နဲ့ပြောရမယ်။ဒါကအရှင်မြတ်နောက်ကပါလားအဲမိမကြီးကြောက်ရအောင်။အဲ့လိုပြောပြောပြီးတော့ကဲချစ်တာ။အဲ့ဒါနဲ့အဲ့ဒီမကောင်းတဲ့ကလေးကြီးကဖယားရှင်ကိုကြောက်တာ။အာဒါကဖယားရှင်ကိုလည်းကိုရံဖြင်းရှင်းမှပဲရမှာလေဆိုတော့မှအဲ့ဒီမှာကောသလမင်းကတော့ပြတော့အကောင်လုံးဝင်ပြီးပါလိတော့အကောင်လုံးနဲ့ကလည်းဝိနည်းဥရိယ
ပြန်ဖြည့်ရှင်းပြီးတော့မှဒီကိုရော်လေးကတိလသမားရဲ့ပြညာစင်ကြယ်တော့မှရဟန္တာပါဆိုတော့ဘုရားရှင်ကိုရမကြီးကဒီအမျိုးသမီးအရေးပေါ်ရာခြင်းရဲ့အတိတ်ကပြုခဲ့တဲ့အကြောင်းတရားကိုပြန်ပြီးတော့မှဖျားတာပေါ့ဗျာဆိုလိုချင်တာကနှုတ်ဆော်ပါပါဘုရားနာပရိသဝိလောမန္နိနာပရိသဂတဂတံအတနဝအဝေခိယကတာနိအကတာနိသာအကျိုးပေးမှန်တယ်များအလိုလိုလားကြောင့်တရားကြောင့်စေယံချမ်းသာတဘာဝတွင်ကြုံမိကြလူတိုင်းမီကောင်းဆုံးနဲ့တန်းအစုံတွင်လူတလဲစီလဲအမြဲနေလောကန်ကျုံမပြုံတတ်သောမတုံ့စံတဲ့စိတ်ခိုင်သေးတရားရှိခိုးရမြတ်ကြီးကဘုဒ္ဓတလောကတမေစိတ်တယံသာနကမတိအာတောကံဝိရဇံကိမဟိတမင်္ဂလမုတ္တမံလောကရန်ဆိုတာကဖယားတော်ရှောင်လို့ရရဲ့လားမရပါဘူးဖယားလည်းလောကရန်နဲ့တွေ့တယ်နော်အကောသကဘာရတော်သားတို့များကြည်စံအတွက်လန်အလုပ်ရှိမြတ်စွာဘုရားတို့များမကျင်တဲ့လူမကျင်လို့မကျင်တဲ့လူတဲ့အကောသကဘာရဘာသာပုံနာအဲ့ဒါညကိုးနိုင်ရောက်တဲ့ဖယားကိုထိုက်သေးတာမနေ့အာရုံတက်တဲ့သူတညာလုံးဆက်တာ16ညဆက်ကြည့်ပါနဲ့မျိုးဆက်ကြရအောင်တော့ပါနဲ့ဆက်တော့ပါဆက်ကြည့်ပါနဲ့မျိုးနဲ့ဆက်ချောင်းနဲ့ဆက်တာအဲ့တော့ဘယ်လာမျိုးမျိုးမျိုးဒီလိုတညာလုံးဆက်ကြတယ်ဗျာလေဘာလို့ချက်တန်းဝင်လို့သိလို့ပေါ့ဟောသူဘုရားကရုဏာကြီးမားလိုက်တာနော်ချက်တန်းဝင်မဲ့လူတွေအစဲခံပြီးတော့ဟုတ်ခဲ့တယ်နော်တို့ဘုရားမြတ်ဘလောက်ကြည်ညိုစရာလေးစားစွာကောင်းတယ်လေတွေးတာအဲ့ဒါမနဲ့ရောက်တဲ့အခါအာရှင်ကြီးကရမရှင်ကြီးကရမလည်းတညာလို့ဒီမှာတော့ဆဲတာဘာတဲ့ခေါမလည်းပြန်မပြောဘူးရှင်ကြီးကရမနဲ့စကားပြောမကားနဲ့စကားပြောတဲ့အတိုင်းပဲအလိုပြောတာအကောတကပါလို့ပြီးတဲ့အခါကျတော့ဘာပြောလဲဆိုတော့ဟာဘုလူခက်စကားနဲ့ပြောရတယ်နော်ဘာတော့ပြန်မှုမှမရှိအဲ့ဒါရှိဒီကောရမလေးတခါတော့ဖိနိုပါဟုတ်လားဖိနိုမဲဆိုအမဲနမလာလေသူပြောမပြောတော့သူတို့ကရှာရှင်လိုက်တာအဲ့ဒါရှိဒီကောရမလေးတခါတော့ဖိနိုခံစားချက်မရှိပါဘူးရှိတယ်တဲ့လက်စာပြားကလည်းကြည့်တော့အကောတကဘုံနာမေးပြီလားဟိုမဲဟိုမဲအဲ့အဲ့တလေးပါလေးဒီမလာဘူးလားဆိုတော့ဟောရတိကောရမလေးလာလာဘောယေနီကောရမလို့ကြည့်တယ်ကောင်ကျွတ်မှမဟုတ်တိုင်းဒီမှာကောင်မင်းကလည်းလာလာကောင်မင်းကလည်းယောက်ျားကြီးတောင်စွာကောင်မင်းကကတည်းကမှပဲလာရတဲ့အခါကျတော့မင်းသူတို့ပြန်မယ်ဆိုရင်လက်ဆောင်ပန္နာလေးတင်မင်းထည့်ပေးလာဟာလူမှုရေးခေါင်းမတာယေနီကောရမရဲ့ပေးတာဒီမှာကောင်မင်းကလည်းပေးရပေးရကောင်မင်းကလည်းကဲကောင်မလေးကမပေးတယ်ပေးတဲ့အခါကျတော့အဲ့ဒီလာတဲ့မစ္စတာမျိုးလေးမစ္စတာတင်ကားကြမင်းပြည့်တဲ့လက်ဆောင်ကိုထဲဖို့ရတယ်အဲ့ဒီချင်းတောင်မပါလောက်ပါမမာတော့ယူသွားနိုင်ဘူးကွာအဲ့ဒါယူသွားနိုင်တော့အဲ့ဒီပစ္စည်းလူပစ္စည်းဖြစ်တော့ဟာဒါဆိုအော်ရှင်ကြီးကလည်းကိုပေးတဲ့ပစ္စည်းသူမကြီးကိုပစ္စည်းကိုပြတ်ပြစ်တာပေါ့ရှင်ကြီးကတော့မာရဲ့အေးကြီးကြီးအဲ့ဒီလိုပဲအကောတကာကြီးမင်းတညာလုံးပြည့်တဲ့လက်ဆောင်မမကြီးပစ်ကောင်းတာမင်းတညာလုံးပေးတဲ့လက်စာမင်းမကြည့်ဘူးမင်းမကြည့်ဘူးရှင်မရှင်မရှင်မချင်းကဲ့ရဲ့ကျွန်တော်ဖယားအောင်ရှောင်ပြရလားမရပါဘူးခင်ဗျာမရပါဘူးခင်ဗျာစိတ်စမာနတို့ကလည်းဖယားကိုနောက်ဆက်တာပဲလေမာနတို့ကလည်းဖယားကိုနောက်ဆက်တာပဲလားအရှိတူတဲ့ကလည်းတေချောင်းမှမကြမ်းဘူးလားရှင်မရှင်ဖယားမှလည်းပဲအမျိုးမျိုးအနောက်ချက်မျိုးမျိုးနဲ့မတွေ့ရလားတွေ့ရလားဒါလည်းပဲအလိုလိုလားအကြောင်းကျိုးလားစေတမဖြစ်စဉ်လုံးကနေပြီးတော့မှဝိနှုတ်စိတ်တွေတိုက်ခဲ့တာကအကြောင်းအခုဘုရားရှင်ကဘုရားဖြစ်တဲ့ဘဝမှာဝိနှိခဏခဏတိုက်အစားအမှန်ကနည်းနည်းလေးအစားမှားလိုက်တာဝိနှိရှောတော့ဝိကိုက်ပူရတာဟဲ့ဒါကြောင့်မလို့အတိတ်ကလူစဉ်လုံးကဝိနှုတ်စိတ်တိုက်ခဲ့တာကအကြောင်းဖယားဖြစ်တဲ့ပစ္စည်းမှဘုကနောက်ဆုံးဘဝမှာဝန်တော်တွေကတ်ပြီးတော့နောက်ဆုံးဝန်တော်တွေလာပြီးတော့မှပြိဋ္ဌာန်ဆန်းတာလားအကြောင်းကြောင့်မဖြစ်တာလဲညီကိုချင်းတဲ့ဖယားဘုံ
ကောင်းကိုအမွေကိစ္စနဲ့အကိုရဲ့ကောင်းကိုညီဖြစ်တဲ့တို့မြတ်စွာဘုရားလောကခဲနဲ့တက်လာတာအကြာကဲသူကိုယ်တိုင်ကအရှင်တော်ရဲ့ကြောင့်မို့စေတူတာခံလို့ရှင်မတော်ကြီးကွယ်သွားတာပါဟာတဲ့အလိုလိုလားအကြောင်းပြောလိုက်အကြောင်းဒီပိစ္ဆာအကျိုးဒီဘုရားပေါင်းလိုက်တော့ပိစ္ဆာဘုရားအဲ့ဒီချီးမွမ်းခံရတာလေအကြောင်းအကျိုးကဲရဲ့ခံရတာလေအကြောင်းလောကနဲ့ဒုနိုင်ပြိမာနော်အဲ့လိုလောကနဲ့မဲလာတာဓမ္မနဲ့လက်ခံပြိမာရန်သူကိုမိတ်ဆွေပြောပါသူဘက်ကဘယ်လိုပဲမိတ်ဆွေတွေပြက်ပြီးတော့မှသူဘက်ကဘယ်လိုပဲကိုယ့်ကိုသဘောထားတာကိုယ့်ဘက်ကသဘောထားချိမှဆိုတဲ့နားလည်းဘယ်လိုပြလိုက်ပါဘာလို့ဒီဘဝမှာတွေ့ကြုံလာတဲ့များကောင်းမွေဆုံးမွေမှန်တဲ့များငါဒီဘဝပဲခံစားလို့ဒီဘဝပဲနောက်ဘဝမှာငါခန္ဓာကြောင်မရှိတော့ဘူးဘာကြောင့်လဲဒီဘဝမှာခန္ဓာဘာရအောင်လို့လွတ်လပ်လို့ကိစ္စမလျော့အကြောင်းပေါ်ရင်မတော်တဲစာမမြင်အောင်ဘဝအစတမဲ့လည်းသူချွန်အလောင်းလက်ပြီးရောက်နေအမှန်ပေါက်မပြတ်တော့ဒါမှစိတ်ဧကံဖြစ်ပြီးမလိဝိပဿနာအကျိုးတည်းတဲ့ဟောဒီဘဝမှာယောဂလူကခန္ဓာဘာညံ့ရောက်အောင်လုပ်လိုက်လို့ဆိုလို့ရှိရင်ဒုတိယဘဝမှာယောဂလူရေအပယ်လို့ကြားချက်ပါလုံးမလားသူကျုံအလောင်းနတ်ဒီရောက်နတ်ဒီလည်းရောက်ခေါ်တာပါနတ်ဒီဆိုတော့နတ်ဒီရောက်မှတော့နောက်ကလောကဓာတ်တွေလိုက်ပြီးတော့မှတိုက်ချင်လို့ရတယ်လားရပါဘူးခန္ဓာပေါ်ဘာရောက်လို့ရပါဘူးဒါကြောင့်မလို့ဝိပဿနာဆိုတာမြန်မာလိုပြန်တော့ဝိတ္တေပတ္တိဝိပဿနာကိုမြန်မာလိုပြန်ထူတော့အမြင်ပါပါဟဲ့နားလို့သမီးလို့ပြေလို့မြေလို့ဘာအမြင်လဲဒါကြောင့်မလို့ခန္ဓာကရမနာနာကုဏ္ဏချင်တာကြိုက်တာခဲတာညာတာအောင်တာပူတာအေးတာလွတ်တယ်ချင်တာတောက်တာတင်းတာဘယ်ဓမ္မလေးပဲပေါ်လာပေါ်လာပေါ်လာလဲပေါ်လာလဲချင်းလဲပေါ်လာရင်လဲနေဆက်ပြန်ဒီအောင်တာလေးပေါ်လာရင်လဲနေဆက်ပြန်နာနာလေးပေါ်လာရင်လဲနေဆက်ပြန်ပူတာလေးပေါ်လာရင်လဲနေဆက်ပြန်အေးတာလေးပေါ်လာရင်လဲနေဆက်ပြန်အမျက်စီတာနော်ဒါကြောင့်မလို့လောကနဲ့နဲ့ဂျုံလာတိုင်းဂျုံလာတိုင်းလဲအေးဒါအကြောင်းကျုပ်ပေါ့ဟုတ်မလားဒီအကြောင်းကျုပ်ကိုစင်ကြင်လေးသူများပေါ်မှာအာဂန္ဓာလေးပဋိက္ခလေးဓမ္မနာတော်ဟုတ်မလားဒါဘုံဘုံလို့ဆိုနေစေတာအများအားဒါအတိုက်အခံရတာပဲလေအာဓမ္မနဲ့ဆရာတော်ဘာဖြစ်တယ်ညာဖြစ်တယ်တိုက်ခိုက်နေတာပဲခံရတာပဲဘုံဘုံလို့လေဒါကိစ္စမရှိဘူးဟာသူတိုက်ရတာကသူ့အလုံးကိုကဘသူ့ကိုမှမဖြစ်မှာပဲနဲ့ကိုလိုဘူးဟုတ်မလားအညာညာအကြောင်းအကျိုးပဲလေအခုကအတိတ်ကသူများကိုအတိုက်ခံလုပ်ခဲ့လို့အခုကိုကိုပြန်ပြီးတော့မှတိုက်ခံအလုခံလို့ပဲဒီလိုပဲနှလုံးသွင်းစဉ်းကြည့်ပြီးတော့ဒါလည်းပဲအကြောင်းအကျိုးပဲနီးဟုတ်လားဟဲ့ကိုယ်ကအတိတ်ကမကောင်းတာလုပ်ခဲ့လို့အခုကိုယ်ကိုပြန်ပြီးတော့မကောင်းတာအကျိုးပြရပါလားဒီလိုလေးစဉ်းကြည့်လိုက်မယ်ဆိုလို့ရှိရင်ပြုတ်သူအသေးဖြစ်လို့ပါပြောပါဦးပြုတ်သူအသေးဖြစ်လို့ပါရှင်းမရှင်းလားဟဲ့ဒီသူများအခုတို့ကိုယ့်အိမ်ထဲမရောက်စေနဲ့ပါလားပါရောက်ပြီးတော့ကိုယ်လိုနှလုံးသားကချင်းချင်းကလေးလောကကြီးမှာပုဂ္ဂိုလ်တွေလောကကြီးဖြစ်နေတော့ကောင်းတာနဲ့မကောင်းတာဘယ်ဟာကများလဲ။မကောင်းတာပါဗျာ။မကောင်းတဲ့အကြောင်းအကျိုးတွေကများပြီးတဲ့ကာလနေတဲ့အဲ့ဒီမကောင်းတာတွေကနှလုံးသားထဲမှာစွတ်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 ပြီးတော့မှခံစားနေမယ်ထိမ့်သိမ့်နေမယ်တိုးဝဲထားမယ်ဆိုရင်ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်ကြီးကသူများမကောင်းကြောင်းတွေကြီးပဲထည့်ထားမယ်ဆိုရင်တော့အမိုက်ပုံကြီးတော့မှာပေါ့။ဟာကြီးပြီးသားမှာအဲ့ဒီအပြည့်လို့ပြောခန္ဓာကိုယ်ဘုံဘုံကအမိုက်ရှိရအမိုက်ရှိရအဲ့ဒါနဲ့အမိုက်လာဆိုခွင့်ချီခွင့်ချီဘာလာမလဲခွင့်ချီအမိုက်ရှိရခွင့်ချီလာပြောကြလဲဟေ့အမိုက်ရှိရခွင့်ချီလာအမိုက်ရှိရခွင့်ချီလာအကယ်၍လောကဓာတ်တွေနဲ့တွေ့ရတဲ့အခါကျတော့မှအော်ဒေါသမေလိုအဝင်းတို့စသည်အားဖြင့်အာလုံးတို့တို့တို့အမိုးတို့ကနေပြီးတော့မှအော်ချင်းဒီလောကဓာတ်တွေတိုက်လာတယ်အေးအကြောင်းကျိုးပေါ့အကြောင်းကျိုးအဲ့လိုလေစင်ကြင်လိုက်တာအဲ့စင်ကြင်လိုက်တဲ့ကြောင်းကျိုးပြီးတဲ့စင်ကြင်လိုက်တဲ့ဉာဏ်ကလေးဒီယရနာဉာဏ်ကလေးဒီပါလေယရနာရှိရာယရနာယရနာရှိရာယရနာအမိုက်ရှိရာယရနာရှိရာယရနာအမိုက်ရှိရာယရနာအဲ့ဒီရုပ်ရည်ရဲ့နှလုံးသားလေးကိုအမိုက်တွေစုမှလားယရနာတွေစုမှလားယရနာတွေစုမှပါဗျာဘုမားမှာဆိုလို့ကူးနေပြီအမိုက်လေးစုမှလားယရနာလေးစုမှလားအဲယရနာလေးစုမယ်ဆိုတော့ရှိဘယ်လိုလောကနဲ့တွေ့ပြီဘယ်လိုဆင်ခြင်လိုက်မလဲကြာကြာတင်းနေပါဦးကြာတို့ချမ်းသာနေလဲကြာတို့ကဲခံနေလဲကြာတို့
ကိုပြန်ပြီးတော့တိုက်ခိုက်များလေအာဂါဒလည်းမှဘာတစ်ခုမှမပေါ်လာတော့ဘူး။ဘုံဘုတ်တေးစစ်လေးနာကျိုက်ကလေးတိုက်လိုက်စမ်းကိုကကိုလို့ကိုလို့နာမလီဟုတ်မလားရဲ့ဒါလောကရမနေပါသေးလောကဝိရိခြေပါသေးလောကရံကတော့အမြဲတမ်းစင်ကြလိုက်ဘောငါတို့လူတပ်ပညာများအလူညာတာဘာဟုတ်သေးလဲတို့တဲ့အတိအလိမ်မှညမီနာအလူနာပြောပါလေရှင်မြတ်ဘုရားကလည်းမတိုက်ဘူးလားတိုက်ပါရဲ့ရုပ်သာကဘုံတည်းအနန္တတည်းခြင်းစစ်မဟုတ်ဆိုတော့ပြာကြီးအရဟန္တတည်းအသွေးတော်အသားတော်အယူတော်ကတတ်တော်ကြာဟုတ်မလားရှင်စစ်ဆိုတော့ပြာကြီးရဲ့ပြိဋိဘံစံတော်မူခဲ့လို့တတ်တော်မူတော့နှစ်ပေါင်း54နှစ်ကြာခဲ့ပြီပါဒါရမဒီဂရတိခြင်းစစ်မဟုတ်ဆိုတော့ပြာကြီးကိုတိုက်လို့ကောင်းတယ်လို့ပါဆရာဘုရားတရားတွေကအဖြစ်တဲ့ညာဖြစ်တဲ့မိစ္ဆာဖြစ်ပြီးအတ္တမဝါဒီအချစ်စံခဏိကြီးဆရာယုတ်တိုက်ကြရုံပဲဆရာဘုရားပြိမိတ်ပါဆန်လို့ဓာတ်တော်ကိုလည်းကြားလို့နှစ်ပေါင်းခါ54နှစ်လောက်ဖြစ်ပြီခုဆရာဘုရားကြီးရဲ့မျက်လုံးတော်ကဓာတ်တော်တွေနဲ့အတိအသင့်နဲ့ဒီကလေးတွေကျူနေတယ်ဘုရားဓာတ်တော်တွေကွာလို့ခေါ်တာပေါ့နော်မဟုတ်ဘူးမှာမျက်လုံးတော်ရဲကူးလိုက်ရတယ်ပြန်ပါဘုရားမျက်လုံးမှာလည်းဓာတ်တော်တွေကျူနေအယုဂကိတ္တဓာတ်တော်ညာသူလေးအယုဂကိတ္တတော့တီးတီးနဲ့ပွားကဲကျေးဇူးအယုဂတော့အတွေးတော့အသားတော့ဖြစ်တဲ့ဓာတ်တော်လေးဘုကုမြန်မာသားကြီးလားညာကြီးပွားတီးစရောပြည်အရိယယဟန်တကြီးပြည်တယ်ဒီကနေ့ဒီအတိုက်ခံတယ်စရောပြည်ကြီးလက်ထဲတုန်းကတိုက်တဲ့ခါကျတော့ဒါစရိယအေးသူ့လို့ဟိုတပည့်တွေကတော့မခံတာဘောဗျာပြန်လဲချိန်မှကျတော့စရိယဘောကလည်းမခံအဲမလို့ရဘူးဆရာတူလောက်တူလောက်တူတော့တူဆောင်ကိုလောက်ကိုလောက်ဆရာအမြဲတမ်းဆုံးပါပြီးတော့လေဟိုအမေပုံတော့ပါလားဆရာတရားရအခုတစ္ဆာတရားပြစ်ဆက်မပါတယ်ပြက်ပြက်တတော်လာဘူးဟောတဲ့အခါကျတော့ဒီအမေပုံတော့အရှင်မယားအရှင်မယားကိုလေဟိုသူများတွေကမုန်းနေကြတယ်ခင်ဗျာဩအမေတို့ရဲ့သူတို့ကကျုပ်ကိုဘုမမုန်းတာจุกกะลีเด้จุกกุจุกมงน่ะจ้าตรัวอะกุมาจุกมงน่ะเด้จุกกะลีเด้จุกกุจุกมงน่ะจ้าจุกกุจุกมงน่ะก็ไม่มีตาญาณบาญาณแลเอ๊ะชิเป็ดนี่ชิเป็ดหมองชิเป็ดซอถูกมั้ยล่ะเอ๊ะตรัวกุมาจุกมงน่ะเด้จุกกะจุกกุมงจุกมงน่ะล่ะจ้าล่ะเอ๊ะตุ๊เมียมงค์ก็เป็นผู้หนอมเลยตะกุตุรมงค์นี่มาเลยสิมาซินซาแต่จําไม่รู้ยันดูก็ไม่สวยป่วยป่ะแหละยันดูก็ไม่สวยป่วยอ่ะกูอามนาปะပြောได้ตะนี้จ้าไล่ได้สรแล้วนะกูเลยมาจ้าไล่ได้คือสิทธิ์นิโรธตามเนี่ยขึ้นมาได้สิไอ้ไอ้สิทธิ์นิโรธตามเนี่ยขึ้นมาได้สิทธิ์นี้ก็ออเดอร์วันเดอร์สิทธิ์นี้มาแล้วชุบไปวันเดอร์สิทธิ์นี้ก็อเปียชุบได้ยังอ่ะไอ้อามนาปะอัตตันจ้าไม่จริงได้อ๋อไม่จริงได้สิทธิ์မကျင်တဲ့စိတ်လေးကလည်းရှုနေကြငါဒါမျိုးလေးပေါ့နော်ဂျီယန်ကိုမိတ်ဆွေပေါ့ဂျီယန်ကိုပါလဲအလုံးငင်းကြီးတယ်လို့မဆက်ပါဒီစိတ်ကလေးနဲ့တို့ကသူတရားနာလဲဆိုတာကတရားစကားဝင်တရားထုတ်တဲ့ကအသိဉာဏ်ကြီးကမ္မတော်ဘူးနော်အသိဉာဏ်ကြီးပါလဲနေတတ်တယ်ခိုင်တတ်တယ်စားတတ်တယ်တောက်တတ်တယ်ပြောတတ်တယ်ဆိုတတ်တယ်ဟလာဟေးရှာတတ်တယ်ပွေတတ်တယ်လောကအကျိုးကိုဆောင်ရွက်တတ်တယ်ဟလာဟေးငွေကိုကိုကချစ်တတ်တယ်ငွေကိုကိုကချစ်မှာငွေရလဲကိုပြန်ပြီးတော့မှချစ်မှာဒါကြောင့်သားလေးကလေးတွေမှတ်ထားပါတမ်းလို့ဒီဖမုံဆိုလို့ရှိရင်ဒီကလေးတိတ်တမလူငယ်လူချစ်လုံးအားချစ်တဲ့ကတော့ဒီကလေးတွေရဲ့အာလူငယ်ဓမ္မတဏ္ဍာနဲ့မချာမချာပွင့်ပွင့်ပေးတယ်နှစ်တန်းတဲ့လူငယ်ဒုတိယစကန်ပွင့်တယ်အဲ့ဒါလူငယ်ဒုတိယစကန်ကလေးကလေးတစ်ထောင်လို့ပဲအဲ့ဒါဆိုလို့ကလေး14နှစ်ကတက်30ပဲလူငယ်လေးကြီးပဲတရားစကားဝင်တာကလေးတစ်ထောင်အဲ့ဒီမှာဘုရင်ကလည်းဒီတေယုံညွန်းနာကတော့လောကနေပြီးတော့ပြည်သူမြို့တို့ဘုဒ္ဓဝင်တို့သုသေမင်္ဂလာတို့အဲ့ဒီအပြည့်မှာဘုဘုံတို့ဟာဒီမြန်မာနိုင်ငံမှာလက်ရှိစီဝါရေးမှာအောင်မြင်ကျော်ကြားနေတဲ့ပုဂ္ဂိုလ်ကြီးများအာယူတီကမဝင်တို့ပေါ့နော်အပြည့်တဲ့ကမက်စောစောလို့ပြောအပြည့်တဲ့ကတော့အောင်တမာလေးဟိုဒီတို့လို့ပေါ့နော်ကိုအောင်လို့လေးမိတဲ့ကကြတော့မှာထွတ်တဲ့ကမဝင်တို့လို့အဲ့လိုတကယ်တကယ်ကိုပဲပစ်ဒီဘုံဒီချိန်ဒီမှာအောင်မြင်ကျော်ကြားနေတဲ့ပုဂ္ဂိုလ်တွေကိုခေါ်ပြီးတော့မှသူဟောပြောပဲလုပ်ပေးတယ်ကလေးတွေအတွက်စီဝါရေးကိုသူရှာတယ်မဥအောင်လို့ဆိုလို့ရှိရင်ဘုန်းကြီးက1993ခုနှစ်ကဘုန်းနဲ့တွေ့တယ်ပြန်ဘုန်းကြီးမဟုတ်မျိုးတရားဟောတာနားမှာကပြတ်တယ်
ပြတ်တော့ဒီရန်ကုန်တော့ဒီမန္တလေးနဲ့မဟုတ်ဘူးဂျာမန်ဇယကွင်းရှိတယ်။အဲ့တော့ဇယကွင်းဆိုတာကတော့တောနဲ့ပါနဲ့အားကတဲလေးတွေရှိတယ်။ဘာမှမရှိသေးဘူး။အခုတော့လူကြီးလူဖြစ်တာပေါ့နော်။အဲ့ဒီမှာဆိုရင်တဲလေးလုံးနဲ့မှဒီကားကတော့နေရာလက်ပေါ့။အဲ့ဒါနဲ့ဘုံကအာဒီတဲလေးရှိတဲ့ကိုရဆိုင်လေးပေါ့။အဲ့ဒီမှာဒီမျိုးမှအပူဓာန်ခဏလေးကိုလာကားဘိန်းပြင်းနေတော့ကဒါနဲ့အဲ့ဒီမှာခဏကတိအောင်တမဒီရဲ့ပိုက်ရှင်ဥအာဓမ္မစီအဒရကိုရံညာအဲ့လိုနေရာတော်တယ်တော့ပါတမူးလေးဝင်လိုက်တပဲလေးဝင်လိုက်ရားလေးဝင်လိုက်ရွှေလေးတွေကိုရံရောင်းနေရွှေကောက်ရွှေလေးကောက်လိုက်ပြန်ရောင်းလိုက်ပြန်ဝင်လိုက်အဲ့ဒီဘဝကနေမှာတက်လာဒီကတိမြန်မာနိုင်ငံမှာရွှေမှာပြေးနေမယ်ရွှေနဲ့ပတ်သက်မြန်မာနိုင်ငံမှာသူတို့ကြီးညာတယ်အဲ့အခမ်းမဲ့တနင်္ဂနွေပေးတာ။ဟောမှာအခမ်းမဲ့တနင်္ဂနွေပေးပြီးတော့မှတကယ်တည်းအမျိုးသားရေးစတဲ့လေကိုမြင့်ပါလာတာကိုဆောက်ရှောက်နေတဲ့ပုဂ္ဂိုလ်တွေ။ပြီးတော့သူ့ရဲ့ဒီနန်းတော်ကြီးတည်းကခန္ဓာကျက်ပြတ်မှလည်းအဲ့ကံကြီးလည်းပါသူတို့ဘဝကိုစတင်ရတဲ့ဇနီးမောင်နှံဘဝရဲ့ကိုင်းရရောင်းခဲ့တဲ့ဆုပ်ဆုပ်ပြက်ပြက်တဲဆုပ်တွေနဲ့သူတို့သတိမှန်တာများကွန်ရောက်နေတဲ့ပုံချိန်တာဒီကနေ့ချိန်တာမြန်မာနိုင်ငံရွှေတိကရက်ရွှေပြည်ကြီးကစစ်စမ်းလောကအမျိုးမျိုးပြည့်အခါကသူရဲ့ဘဝတကွတစ်စိတ်တစ်ဆောင်တီဗီအနေနဲ့လာပါတယ်ဒီဘက်ပြည်သူကနေလွတ်ပါလာတာအဲ့တော့သူကလေးတွေကတားလို့တူတယ်မှတ်ထားပါဖြုံးနေဆိုတာမရှာတဲ့လူကဖြုံးမရှာတဲ့လူကမရောပါဘူးခင်ဗျာဖြုံးတဲ့လူကလည်းမရှာဘူးကွာဖြုံးတဲ့လူကလည်းရှာတဲ့လူကလည်းမရောပါဘူးမိဘကတာမင်းကြည့်တယ်ရှာရတဲ့မိဘကသူလိုရှာလို့ကိုယ်တိုင်ကြည့်တော့မဖြုံးရဘူးမရှာတဲ့တာကချတာဆလိလက်ပြည့်တယ်ချလိုက်တာပဲကိုယ်နဲ့တွေ့လိုက်တာပဲဘီယာလက်ပုတ်နဲ့ချလိုက်တာပဲလက်ပြည့်လက်တွဲလိုက်တာပဲပလန်တာလက်ဆက်ဆိုလိုချင်တာကဘာမှကိုဟိုငွေကိုထိမ့်သိမ့်တံမိုးထားရကောင်းမှန်းမသိဘူး။တုံးလို့ကုန်တာတဲ့ဖြုံးလို့ကုန်တာကပိုဆိုးတယ်။ဟုတ်လား။ဒါကများများတယ်။ဒါကများများတယ်။ဒါကြောင့်အများနဲ့တူတာ။ဘုရားလူငယ်တွေအများနဲ့ပြည်ပြည်ပြည်နဲ့ထိမ့်သိမ့်နေတယ်ဆောက်ဆောက်နေတယ်။ဒါမှမဟုတ်တမန်မလို့လားအရေးကြီးလို့လား။အရေးကြီးလို့ပါဗျာ။အလုံးမတန်းအရေးကြီးလို့ပြောဆက်တယ်လို့မှားနော်။ခဲကောင်းပြီ။အဲ့တော့အလုံးဒီလောကတည်းဘယ်လောကနဲ့ပြည့်ပြည့်ပြည့်ကြုံလာတဲ့လောကတည်းဘလို့စင်ညာလိုက်မလဲအကြောင်းအကျိုးရဲရဲပြောဘလို့စင်ညာလိုက်မလဲအကြောင်းဒီပေးစာအကျိုးဒီသဘောပေါင်းလိုက်တော့ပေးစာသဘောမြန်မာလူညာလိုက်တော့အကြောင်းဒီမြန်မာလူလိုက်တော့အကြောင်းဒီဒီတော့အကြောင်းချုပ်ကိုစင်ညာလုံတရားလက်ခံထားရင်ပြစ်မဆော်ကားတာဒီလာပါအောင်လားဘုမာကြီးကလည်းအနာဂတ်တိပြမဆော်ကားတော့မှာဒီတိုင်းနေမှာတေမာလာရေတေတဲ့အခါကျတော့အဲ့ဒီမှာအဲ့ဒီတာဝတိရဲ့စနပုတ်ပေါ့ဗျာအဲ့ဒီတဒေါင်းစာအင်ဂျင်900လောက်ဆိုတဲ့တဒေါင်းစာကြီးပါအဲ့ဒီတဒေါင်းစာမှလေးဝမ်းကြတယ်တော့ပရိသတ်တွေခါပရိသတ်တွေခါတဲ့ကျတော့ဒီကလေးအနန္တတိဒုပိတ္တာလေးပရိသတ်တွေကိန်းတဲ့နေကစားအယွာတောက်ဆောင်လို့ပြန်တော့ကဲတဒေါင်းစာဖြစ်တာတော့တောက်ဆောင်လို့ပြန်အဘုဒ္ဓကျွေးများတိတ်ကြောက်ကြကောင်းလားဒါကြောင့်ယောဂီတို့ဘုံဘုံတို့ဟာပုထုဇဉ်တကားလေးအိတာမစ္စရာနဲ့ပြောမိတာဆိုပြီးတော့ဝေမံမိတာတိုက်ခိုက်မိတာလေးမရှင်းလားရှင်းလားဒီအဲ့ဒီအဘုဒ္ဓကျွေးတွေကိုနောက်အနာကခန္ဓာနဲ့မဆက်ရအဘုဒ္ဓကဘာနဲ့ဖြတ်ရမလဲဉာဏ်နဲ့ဖြတ်ရမလဲဘာနဲ့ပြမလဲဉာဏ်နဲ့ဖြတ်ရအဲ့ဒီမှာတရားတတ်တဲ့ကောင်ကအာငါ့ဘောကောင်းပါလို့ဟာတဲ့လေတဲ့ရွာကကိုယ်တို့တရားတတ်ရွာတဲ့ကြည့်ကြအာဒီကြည့်ကျွန်တော်တို့လူကုန်ကသရောင်းသားတွေဒီတောင်းဆောင်လို့ရတယ်ဗျာအခုတောင်းဆောင်လို့မရတော့ဘူးကျွန်တော်တို့ညာမှာအခုတို့ကြီးတယ်လို့ကျွန်တော်တို့လည်းအခုတို့ပုံကြီးတယ်ပြောတယ်တဲ့အဲ့ဒါမဲခွဲဆုံးပြတ်ပါတော့မမဲခွဲလိုက်ကဲဒီဘက်ကနေရနာတယ်ဒီဘက်ကနေရနာတယ်ပြောလိုက်တော့ခုနကဟိုဒီအနန္တလေးလူပိတ္တာလေးကိုတွေ့တန်တွေ့ရတာလေအမေမိန်းကလေးပါတဲ့ဘက်ကတောင်းဆောင်လို့ပန်းတယ်ဒီဘက်ကအခုတို့ရှိတယ်ဆိုတော့တကတရားအစစ်စီကွဲခွက်ခွက်ခွက်နောက်ဆုံးကြတော့မှဒီအနန္တတိလူပိတ္တကောင်လေးပဋိသန္ဓေကိန်းနေတဲ့အမျိုးသမီးဟာတယောက်ဆက်ကြတယ်ဟဲ့အခုတို့မှာ
你你讲完这条路难，爸爸耶，他没讲难的事耶，他没人家嘞，他没比完努力，人家嘞讲人家怕啦，哎，那个我，你起码不难了，看到，但阿古都没教过，没教过，这路你嘛不会，是啥？他他没讲，你把看看，哦，那样完全在那。给你的，他的他的他的，阿古都不觉得个，那路这条路那谁来玩那路，这个没的，原来这样的，就是，俺老弟阿古都来骗来讲哦，阿古都来骗来他，他讲没有，哦，对查不了了，我刚不读出来，阿古都都买棉呢，微微买小棉鞋，买对的鞋子呢，买棉的鞋子呢，买旧的鞋子呢，嗯。Sudangkan dia lalu sudangkan dia lalu, no? Akadi, akadi ya dia sudangkan lah. Lumai sih, kata nau, macam dia sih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 . Apa lagi? Tengok siapa kau, lumai dia. Tengok, kau macam dah ni, ini, oh, dah ron ni, cuba je jalan ni mahu, ini bangat ni ye.我的米过来，爸爸说的，就俺家了，你们偷吃嘛不？他还买的米，他米的也我来看待，他有俺老公，俺公嘛，爸爸，他米的包包的，他米的包包买的，爸爸哎，他米的有俺家特别买的，就俺家吃，哇，倒晒，我们这里担心，没得干，干呢，你过年呢，干了过了过了，担心，就让你说。都来着，看，再看呀，眼看呀，那看呀，大的没得，你把看的呀，我没给给那个看的呀，嗯，我看路没的，先生，阿古都得叫啥高呢？你到来上来，我来就来，叫来爸来，我来叫来，对面那边都老个一个爸。那高就不比，但他的这些玻璃呀，他讲么了？大的是玻璃的，三点来数呢，他对的，三点来多少嘞？对呀，哪来多少嘞？你看他对的不对？喏，三点他来多少嘞？他对也不对嘞？他对也不对嘛？都啊嘛不？都呀嘛不？哪来？东吃呀没？吃得大啊，东吃呀没？啊，东没吃，地大也没东呢。反正东也东嘛，东也东，东也东嘛，东也东。啊，东吃的就不怕死。大陆的那个古代的地呢，那代理的比如说老家一个八文钱的，啊，刚子面啊，东吃的也怕死。多好来！我的呀，来阿妹，阿姆姑呀。啊，皮阿姆姑呀，嗯，伊哩话那今天那小姑家那包个礼，给我还那小姑啊，但你的真的拿的嘛啦？啊，真的拿的。路难怎样啥的，路难怎样啥的，收收的都那个嘛。后来，就那里来呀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 ，啊，你还是这样的啦。这吃饭那边嘞，人妈比今晚我张某的。你不留还表表，另外有几万呢？把别人那背晒吧，有人表了。嘛，到时就留表了。我到啥子挂脱，我承认了。嘛，好不？开口提的那叫啊，他不留了，好大的个，好大的个。皮包嘛，接了嘛，等你个开年。不弄，都没加。你写不搞？如果你写的也不得，我们就来留的。老干一嘛。啥都弄没样的，都说就跟牛似的。哎，那完了没？啊，钱呢？没办法干。完了。没嘛，都说关于，老干没完了，不得的孤独没样的。啊，钱呢？公关的，哎，啊，钱别啊，啥都没样的，他好表达。俺们多包养了，人家喜欢喜欢了，一在干么？我记。俺们没点，没办法干。你是哪里叫的？他把那资源嘛没花，
မောပါဒီကလေးလေးကိုအငန်းနဲ့အပြက်ပြက်နဲ့တန်းတန်းလေးတွေကလည်းကောင်းကောင်းမစားခဲ့ရတဲ့အမေဒီကလေးကိုရှင်းတာမောပါလာဆရာကြီးဆရာကြားထဲမှာမတယောက်တည်းပါလက်တည်းပါပါလက်မှောင်မှမပြောမရမွေးနာရတဲ့အခါဒီကလေးမွေးလာတော့ကျော်လေးတော့ပွေးတော့တောင်းစားရိုက်ခါကလေးလည်းငန်းဒီလည်းငန်းတလုံးနဲ့ဒီကလေးလေးစနေနေ့သားလို့လားငွေးလာတဲ့ကလေးကြတော့ချစ်အောင်လို့သဘင်ကခေါင်းကသဘင်မပေါက်ဘူးနှစ်ဖူးကမှနှစ်ယောက်မှပေါက်သွားကပေါက်တားကမှဘိုက်ကဆိုရက်ကပေါက်ခြေောက်ကကျဲလို့ရှိဣတိလို့ပြောဣတိအကစကားပြောတာစကားလေပြည့်နေနေစကားပြောပုံဒီအဲ့ဒါမျိုးဘာမှတော့ပြည့်တယ်လို့ပြီးတော့ဒီဥဒိခံလို့ပြောပဲပေါ့ဘူးလားတမန်တိကပုံညာပြီးတဲ့ကတုန်နေပဲပါအဲ့တော့ဥဒိခဘုံနာကိုညာကိုမစိုးရင်မစတဲ့ငါ့ဘဝအဲ့တော့ဘုံကအဲ့ဒီမှာယတာကြီးပဲပါပေါ့ဟာအဲ့တော့ဘုံဒီဒီဓမ္မတန်တန်ကတရားဟောတာဟောတဲ့အခါကျတော့အတရားဝဲကိုဒီဒီမိုင်းကျက်ကကလေးပွေတာအဲ့တကယ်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 ဒီကြည့်လေကဲဒုပိတာလေးကဲအီကြည့်လေမတိလိနဲ့အဲ့ဒါညနေညနေဆိုရင်အဲ့ကလေးလေးကအကြောင်းမလာဆော့တာဆော့တဲ့အခါကျတော့အာပုတ်ကျက်ဒီကလေးလေးကအဲ့ကလေးကသူ့စံကလေးတော့ကလေးပွေတော့ခေါ်လာတဲ့အခါကျတော့အသားကြီးကချစ်နေတာတတိလေးနဲ့ချစ်နေတာအဲ့ဒါအရာကပုံမဒူကောင်းတော့ပဲရှိတယ်ပေါ်ပေါ်ကြီးရဲ့ဒူကောင်ဘလောက်မြင့်မလဲတွေးတာကြီးဒါတော့မှားနာကြီးတာဟင်အမေအမေတရားကြကြီးတာဟင်ဘုံဘူးဒူလောက်ဆိုတော့တွေးကြည့်ဘောဘလောက်မြင့်လိုက်မလဲဆိုတော့ဒါသူများအကျိုးပေးနဲ့သူများအကျိုးပေးလားမနာလို့ဖြစ်နေဟုတ်ဟုတ်နော်ဘယ်သားသားတို့ကကိုယ့်ရဲ့အချက်ကလေပြတော်သွားတရားပဲဓမ္မလင်းစရာကြွတော့ဘုရားပြရတယ်ရက်တော်လေးခန်းကြွတရားမှမတော်တကယ်ကိုမကတော့လားဗျာအဲ့ဒါနဲ့နားနဲ့လေမော်ရောက်တဲ့အခါကျတော့ကဲတဏှာကြီးစိတ်နာဖို့ညာဆိုရှေ့ရတဲ့အခါအဲ့ကျမှပြရတယ်ငါးပါးတိလခန်းခန်းတော်ကြောက်ပါလို့ခင်ဗျာအဲ့ကျမှကတော့ဒီတန်ငါ့အထင်လေးတာတွေ့မှငါကြောက်ဒါနဲ့တိလပြီးတော့သစ္စာနဲ့ကိစ္စနဲ့ကတ္တနဲ့ပြန်တဝောကုန်တဲ့တရားတွေနာပြီးတဲ့အခါကျတော့သဘောတည်းကြဒါကြောင့်ဘုရားတမဆေကိုပဲဆံမြတ်တော်တင်ငန်းလေအဲ့ဒီမှာတို့တော့ကဟဲ့လမနေ့တရားတော်ဒီစရပါလားမပြရလားတော့ပြတော့ပြတော့ပြဘယ်လောက်ကောင်းလဲဆရာမယားမတော့တပိဆိုတော့တရားဝင်ကဂောပကလူကြီး9ယောက်ရအောင်ပါရတယ်မျက်နှာပြစ်ချစ်ပြစ်ချစ်တယ်တမင်နာတရားကျတာဒါနဲ့ရမမမယားတဲ့ဒီလိုခုနကအမှုရာလေးရိုင်းသွားရင်ခွက်လိုက်တော့မှပါဗျာအေးရတယ်ရတယ်ဘုရားသိကျုပ်ရှိတယ်ရနိုင်ရတယ်မမဗျာရေတော့ချင်မကြောက်နဲ့ဒီကကိုရင်မှတ်လို့ပါခုလတော့သူပြီးပြီပေါ့ကိုရင်မှတ်လို့ပါပါလို့ဟာခင်ဗျားတော့လည်းဗျာကိုရင်လည်းမကြောက်ကောင်းမှာကြာအဲ့တော့သူရေးရှိကစူအန်လိုက်ပေါ့မေးပြန်ရှိရင်မလုပ်ရမလဲမေးရမှာညမေးတော့လာမေးတယ်ရှိကမေးလိုက်တာပဲအဲ့တော့တို့အေးတာယာကအဖွဲ့လည်းပဲကြည့်ပြီပေါ့တို့ကြည့်ပြီမလို့ကတော့လာမနေ့အေးတာရမမျောနဲ့မမျောနဲ့အဲ့တော့ဘုန်းကြီးကမေးတယ်နေစမ်းမှဘုန်းကြီးကကျုပ်ကိုကိုရင်ပြောင်းပြလို့လားနုလို့လားလို့ကဲကဲပြလို့လားနုလို့လားဟဲ့ကျွတ်မယ်ကျွတ်မယ်အဲဘုမတိရတူကကဲအဲ့တူမမ6ယောက်ရှိတယ်ဒီကလေးကပါအဲ့ဒါနဲ့ဟာတက်အကြီးဆုံးကလေးက6ယောက်ကမမကတက်ကြည့်တော့အဲ့ဒါနဲ့သူ့အမေပြန်ရှိတယ်ဒါနောက်တည်းကသူ့မျိုးအဲ့ဒီကလေးကတော့တက်ဦးမပါတယ်များတယ်ဘယ်လိုဖြစ်တာလဲဆိုတော့ဒီတော့တော့ပြော့ပြေဝင်စားတယ်ကျွန်တော်အဲ့ဒါနဲ့ဘယ်လိုဖြစ်တာလဲဒီပြေဝင်စားနဲ့ဘယ်လိုကျွန်တော်လေးပြရတယ်ဒီတော့ရွာကအရင်တော့ကဘယ်လိုတန်ရိုးသားကြလဲရေနံနဲ့တမန်ကိုပို့ခဲ့တယ်ပြရတယ်ဒါနဲ့ပြောလို့ရွာကိုဟိုမိုးပြတိုင်းဆိုလားဘာတိုင်းဆိုလားလူလိုလိုဖုံးကြီးလိုလိုလူကတော့ကတော့မဲ့ပြာရောက်ပြုတ်တာအဲ့တော့ရောက်လာပြီတဲ့အခါကျတော့အက
ကျောင်းလည်းမရှိဘူးကျောင်းလည်းမရှိရှေးဘဝလည်းမရှိနောက်ဘဝလည်းမရှိကုသိုလ်လုပ်တဲ့ကုသိုလ်အကျိုးမရှိအကုသိုလ်လုပ်အကုသိုလ်အကျိုးမရှိဆက်တယ်အဲ့လိုကြီးပြောပြီးတော့ခင်ဗျာဟိုနော်ဒီဖျားဆုံးတော့ဒီကျဆာဖျားပန်းထွေးကျတဲ့ဖျားမိထွေးကျလာပြဖျားနောက်လို့ရေးပဲကျတော့ဘူးအဲ့လိုကြီးပြောတာဗျာတဲ့အဲ့တော့သူတို့ယောဂကသူတို့ဒီတယ်လေအဖေပါဝင်ပေါ့ဗျာတို့လိုဖေပါဝင်ပေါ့လေအဲ့နာတဲ့အဲ့ကလေးကဆန်တော်မှာအေးရဖျားဆယ်မရှိဘူးအခုဖြစ်တယ်ကြည်စံအဲ့ဒါအဲ့ဒါမိုးပြာခိုင်းဒီကနေ့ကြီးရှိတယ်အဲဒီနေ့ကြီးတလုံးအမှန်ပြတ်ပါတော့နော်ခေါင်းဆောင်ကတလုံးအမှန်ပြတ်လာဒီအဖန်ခံတာလားနာမတန်ကမှာအတ္တမဝါဒဒါစာမတက်ဘုံမစတတ်တယ်နော်တိတ်ကြောက်တာကောင်းတာတွေးကုန်လူစားလွယ်သွားပြီဆိုရင်လေပစ်ချောက်တာကောင်းလားအဲ့ဒါတိဒါအဲ့ဒီဖာလေးချိန်တယ်ကလေးလေးအဲ့ဒီပုံကလည်းထောင်းထွက်လာပြီဆိုလိုချင်တာကအဲ့ဒါဂိုင်းတိုင်းထပ်ထောင်းလိုက်ရတို့နိုင်ငံတော့ကြောက်ရရင်အပညာမဲ့တဲ့လူငယ်စီအပြောပတ်အမော်ကြွမဲ့တဲ့ကလေးလေးအဲ့ဒီဝါဒပစ္စုပန်ကမ္မဝါဒလည်းမရောက်ပါဘူးသိဘူးဟမ်ပြင်ပါဘူးအဲ့ဒါနဲ့ဖေတော့လေးတဲ့ဘုန်းကြီးကြောင်းလည်းမတော်တော့ဘူးတန်ခါရလည်းမတော်တော့ဘူးအဲ့လိုနေမှတည်တဲ့အခါကျတော့ဟာနော်ဒွိတော်ဝမ်းကြတယ်ပြိတ္တနေခါလာပေါ့ဗျာခါပါတော့အဲ့တော့ငွေကလေးကဗျာသူသူတက်တာသူအင်းကိုစားတဲ့ဆီအဲ့ဒီတက်တာကခုံခုံတက်တာခုံခုံတက်တာလည်းအဲ့တည်းဘက်ခံနေတယ်သူ့လိုသူကသွားတဲ့တက်တိုင်းအဖေရဲ့တက်တိုင်းအဲ့ပေါ်မှာသူ့လိုချင်တာတော့တိခုတ်ကတ်ကြီးစမ်းဖျားတရားတန်တာယေရံပြတ်သုံးမှာစော်ကားရမှာဝင်မလေးအခုလက်ကြည့်ယေရံပြတ်သုံးမှာကိုစော်ကားတယ်လို့ကြည်စမ်းအနန္တတတိဟင်အဲ့ဒါနဲ့ပြည့်ကြတော့စရနဲ့လည်းပြအမေလည်းဒီကလေးပဲပြည့်နေတော့မယ်မောကလည်းမောအငန်းငန်းပြက်ပြက်ဆိုတာမောလိုက်တာတခါဆရာကလေးမှထားကတည်းကမမီလည်းမောလာတာဟိုမှာနော်မတူဘူးလားမတူဘူးမတူဘူးအာတောင်းတယ်ကဲကျော်တန်းကျော်ဒီကလေးကနော်အဲ့ဒီကလေးလေဖတ်ပါဖတ်ထားတဲ့ကတော့ဘယ်တော့မှမရဒါနဲ့ခလိုက်တာသူကလည်းကလေးကိုပွေသွားရိုက်ခါအဲတာရမောလာပါပြီကတည်းကမနေဘူးမင်းတတောင်းနော်ဆရာကလေးမှကလေးတော်တောင်းကြားလိုက်ရခကြည့်တာကြားလိုက်ရဟာဟာသူတို့မရလားစနေနေ့လောက်ရှိပြီဟိုရလားအော်နော်အော်နော်တနေ့ပြေရောကလေးတို့သူအကလေးပွေတောတောင်းရိုက်ခံတယ်ဆဲခံအတူပြန်လာကလေးတို့ဆရာမတောင်းတောင်းကြာရာတာရေမိအမှုတွေရကြီးလိုက်တာကွာမမေတို့အမှုတွေကိုတောင်းစားဖြစ်တာတောင်းစားလို့ရတယ်ငါသာအမှုတွေကြီးလိုက်တာကတောင်းစားဖြစ်တော့တောင်းစားလို့မရဘူးအတားကိုစိတ်နဲ့မထင်နိုင်ရေနာနဲ့တမဘုရားမပြတ်မှန်းပါစေမစော်ပါနဲ့နှုတ်မစော်ကြပါနဲ့လေးစားစွာတောင်းပါနဲ့တက်တွန်းနေလို့မှန်ပစ်ချောက်ဆရာကောင်းလို့ပစ်ချောက်ဆရာပါလို့အကျိုးပေးရမလွယ်ဘူးနော်ဒါချောက်ဟောတယ်လို့ယူနေတော့ဒါနဲ့အမေဘလို့မှဟိုချစ်တော့ချစ်တယ်အမေအဲ့လိုပဲဓမ္မခံတယ်လို့လေတသားပြင်းတောင်းရတယ်အမေကဆိုခါနဲ့ဒီကလေးကရရလဲရလဲနဲ့အရိုက်ခံရအနက်ခံရခေါင်းမှလည်းတစ်ခုမှရတယ်ဒါနဲ့တတိယကျတော့တောင်းရင်ဆိုင်ရသူ့အရင်နေခဲ့တဲ့အေးရှိရဟာစတဲ့တရညညာသူငရက်တယ်အမညင်းညင်းညင်းငါ့ငါ့ငါ့ပေါ့ပိတ်တာလမ်းကိုစုခေါ်တယ်ညင်းညင်းညင်းဟာစင်းညင်းပါလို့ငါ့ငါ့ငါ့ညင်းတယ်အဲ့တော့ပိတ်တာလမ်းကိုစုကိုလှူလို့ပြေတာအဲ့တော့အဲ့ဒါနဲ့အားလည်းငါ့ငါ့ငါ့တက်ပြီပုံမှန်ကတော့သူ့တားရဲ့တားသမီးတော့သူ့ကြီးတွေပေါ့အဲ့ဒါကလေးလေးကအိုင်းကြီးသူ့ပိတ်တာတော့အိုင်းကြီးလည်းလှန့်ထားတာပေါ့
ငိုကြိုက်တာဟာမဖြစ်တာလို့လူကြီးကအိမ်မော်တက်ကြည့်ဟာပါရီတော့မှတော့ရိုက်ချအိမ်မော်လည်းရိုက်ချနဲ့အားကလည်းတိကားပေါ့ပုလုံးလေးခိုင်တာနဲ့ညံ့ညံ့ငိုက်ငိုက်ငိုက်ပေါ့အဲ့ဒါရိုက်ချအောက်တော့ခွေခွေမင်းတို့အားတကလည်းလားတို့အိမ်မော်ခိုင်တယ်မှာဒီလူပိတ်တယ်မှလို့မှခါတယ်အမတ်ကိုတော့ပြတာဖျားမှုရှိတာကလည်းကြွားကျန်လာတယ်အဲ့ကျတော့ခါရအပတ်ပုံနဲ့ကနေလို့ညွပစ်တယ်တွေ့တာရေးတယ်ခင်းဘယ်မှာလဲခါရရေးထူးဖေရာအနနာပိုရှိရတဲ့တော်လေးမသိပါဘူးမသိပါဘူးခင်ဗျာဒါနဲ့ဓမ္မတွေလည်းဟိုစွန့်လောင်းတယ်မဟုတ်ဘူးဖေရာစကားပြောခဲ့တာကိုအဲ့မှာဖေရာရဲ့ဘုရားစကားပြောတာဗာများပါလိမ့်ပေါ့ပုံနှန်းကညွပစ်တာလေဓမ္မတွေတိကျအဲ့ဒါလည်းသိတာမသိပါဘူးခင်ဗျာအေးတိဟုတ်ပြီမင်းတို့ဒီနောက်ဝင်မှာအာနန္ဒာတတိသတိနဲ့ကြောက်လာကြောက်ဝင်တာသူ့အိမ်မပြတာသူ့အိမ်မပြအေးတို့အာနန္ဒာတတိကအတေတော်မိညာသူ့အမွေစားကသူ့ကမူလာတတိရှိတယ်အေးတော့ခေါ်မူလာတတိပေါကလူပိတ်တယ်တာရောတော့လည်းတာတာအေးမူလာတတိပြောလို့ရှိရင်ကတော့ခေါ်ရစလို့ပြောပါလေမင်းဒီတက်တော့ပါလေဒီတော့ဘုံရည်ကတော့မသိပါဘူးမသိဘူးမလုပ်ဘူးကမင်းဖေးရည်ကတော့မဟုတ်တာမပြောနဲ့နော်မဟုတ်တာပြောတော့ကမင်းဖေးရည်ကတော့မူတာဝါရနဲ့ဆွတ်ဆွတ်မှတော့နတ်မင်းဆွတ်ဆွတ်ဒီဆွတ်ဆွတ်နဲ့ဆွတ်ဆွတ်ကြည့်ရတာမင်းဖေးရည်ကတော့မှသူများမကြိုက်တာမပြောနဲ့မင်းကြိုက်ကြိုက်ပြတဲ့တာမင်းဖေးတန်ကြရမယ်။ဒါပြန်လည်းဆိုတော့ဟုတ်တယ်မှန်တယ်သူ့အတွက်အကျိုးရှိတော့မှသိလို့ပြောတာ။မှန်ပါပါ။မကြိုက်လည်းပြောကြိုက်လည်းပြော။မှန်ပါဗျာ။ရှင်းလိုက်။မှန်ပါ။အဲ့ဒါပြောရတာကဟာမဖြစ်နိုင်တော့မဟုတ်တာမင်းလေ။အဲ့ဒါကပါတော့အဲ့ဒါနဲ့ယေဒီကုရမဘယ်လိုသတိပြ။ငါသတိပြနေကြပါလား။ဟာလုံလောက်တဲ့သတိရှိတော့ယုံနာပေါ့။ဒါနဲ့ကွာလူပိတ်တယ်ဘုရားရှင်ကလည်းမေးတာမင်းကွာဒီဘောင်းမင်းမလာတယ်မင်းပေတယ်ဟိုမင်းပြစ်ပစ်စေကိုရတာအမေအောင်ရွှေချင်းနေနေရွှေလင်မန်းတို့များဟိုမင်းအဲ့ဒီလူချင်းလားလူချင်းတာပေါ့ယန္တိဘုရားမင်းလူချင်းတာပေါ့အေးငါတကယ်တည့်တည့်ကြတယ်မင်းတို့မင်းအဖေခေါ်မလားဟိုလုံလောက်ပါတယ်တည့်အဲ့ဒါနဲ့ဘုရားကဒုက္ခမင်းကွာကိုလည်းမတော့တော့မင်းသားလေးကွာမင်းတော့ထုတ်တယ်ဆက်မှာကွာအဲ့ဒါနဲ့လူပိတ်တရားလေးဒီနောက်လေးတပြောင်းလက်နဲ့ရက် why we do like that ရွှေချင်းလေးနဲ့ရွှေလေးမှန်းလေးမင်းတော့မကြရဘူးအဲ့ဒီကြရမှာမူလကိနတ်ကွာအမလူအဖေဟာအဲ့လိုပြရလားဆိုတော့အဖေကိုပြစ်ခဲ့အဲ့ဒီမှာမင်းပြစ်ခဲ့ပြီးတော့မှတရားကိုလို့ပြောအဲ့ဒီမှာတရားကဥပနာလူပိတ်တရားဟာငါကြောင့်လူတွေတူကုန်ပါလားအဲ့ဒီမှာကရှင်းနေရတယ်ပြေကောင်းပြီးဆောင်းဒါရောကောင်းပွဲတော့မှာတေဖေလည်းတေအဝေးကြတာမှန်ပါဗျာကိုလည်းမလူရဲ့သူများလူတာလူချာလက္ခဏာနေနဲ့ကိုတဘောရတယ်မတိုက်ဆိုင်နိုင်လက္ခဏာဖုံးကြီးကောင်းကြီးကိုလို့ကိုလို့ဝေးမှန်းလို့ဝေးပါတိုက်ခိုက်လို့တိုက်ခိုက်ပြစ်မှန်းစိတ်ကိုအလိုမလိုက်ကြမယ်။ရှင်ရရှင်လား။ဓမ္မအတိညာဉ်တွေတိုးတက်အောင်ကြိုးစားကြပါ။တက္ကနာပြရဒီပေါ်မှာအနစ်ရှိတာကြိုးစားကြ။ဒုမြရတဲ့ဘဝတွေအကျယ်များခဏလေး။တိကျစရာကောင်းလို့တိပေးတယ်ကမှန်တော့။ဒါဘုန်းဘုန်းကအာငါတို့ဘုန်းဘုန်းတို့ချက်ဟောနေရတယ်ခင်ဗျာ။ဆိုကြည့်သေးလား။ဆိုပါပါ။ဆိုနေမဆိုနေဘူးသူ။အဲ့ဒီမှာမူလတိကလက်မင်းမှာအဲ့ဒီမှာဖယားမှုတဲ့တန်ခါတို့အပစ်ဆုံးကပြည့်တဲ့ခန္ဓာမှာခန္ဓာပေါ်ဉာဏ်ရောက်တဲ့ဖယားဟောတဲ့အနုမောဒနာတရားဝင်နာဖယားတရားဝင်ဗာတရားဟောမှာသစ္စာဒီသစ္စာကဘယ်မှာရှိတာလဲခန္ဓာမှာဘုရားတိတိမှာလည်းရှိတာကခန္ဓာမှာပါအကျဉ်းထုတ်လိုက်တော့ဗာနဲ့ပါဒီနဲ့တရားနာနေတဲ့ခန္ဓာမှာနာရတုံးကျင်နာကြိုက်တယ်ခဲ့တယ်ဆိုတော့ဘယ်လိုပေါ့လားဘာလို့ခန္ဓာကလည်းသူ့ကိုဗာလုံးတာလဲသိစရာတကယ်ရပြောဗာလုံးတာလဲသိစရာခန္ဓာကခန္ဓာကြီးကဗာသစ္စာသစ္စာပြန်မြင်တဲ့ညာ
နာနာမဖြစ်ပေါ်မှုသည်တော့ကိုယ်တိုင်နဲ့နာမနဲ့ကုသိုလ်တရားတော်ဩမတာယံဖြစ်ပေါ်လာအဝါယမောကျူးသားနဲ့ကျန်သမမဖြစ်သေးတဲ့ကုသိုလ်တရားကိုဖြစ်ပေါ်ကျူးသားအဖေလက်တက်ကတခါမှမလူတဲ့ကုသိုလ်တရားကြီးအဖေလက်တက်ကတချိန်တခါမှတရားမနာဘူးတဲ့တစ္ဆာတရားနားတဲ့အခွင့်အရေးကုသိုလ်တရားမြင်အောင်လားဒါကြောင့်မဖြစ်သေးတဲ့ကုသိုလ်ကိုဖြစ်အောင်ကျူးသားဒါကြောင့်ဒီကုသိုလ်ဒီမဟာကုသိုလ်လည်းမြင်တော့မဲ့ကုသိုလ်ပြောမဲ့ကုသိုလ်ပြောမဲ့ကုသိုလ်မဲ့ကုသိုလ်ကဆုတောင်းနဲ့ရလားရပါဘူးဗျာဆုတောင်းဆုလို့နဲ့ရမလားရပါဘူးမဲ့ကုသိုလ်ကိုကျင်ခန္ဓာပါပါရအောင်လဲရပါဘူးအဲ့ဒီမဲ့ကုသိုလ်ကဖြစ်ပြီးတဲ့အာကုသိုလ်ကိုလည်းပယ်တာမဖြစ်သေးတဲ့အာကုသိုလ်ကိုမဖြစ်ပါအောင်တားမယ်ရှင်းမလားရမဖြစ်သေးတဲ့အာကုသိုလ်ကိုလည်းမဖြစ်ပါအောင်တားမယ်မဖြစ်သေးတဲ့ကုသိုလ်ကိုလည်းဖြစ်ပါအောင်ကြိုးစားဖြစ်ပြီးတဲ့အာကုသိုလ်နဲ့တုံးသွားလာတယ်ဆိုတော့ဖြစ်ပြက်မြင်မုံဆုံးပြီးတော့မှအဲ့ဒီမှာမူလတည်တည်တော်ရပါတည်တာပဲ။မှန်ပါပါ။ဘာတည်တာလဲ။တော်ရပါ။တော်ရပါတော့အပယ်လေးကိုကြားစရာလူသေးလားရဲ့။မှန်ပါ။တော်ရပါတည်တော့ပထမနေ့ကမရအောင်လား။မှန်ပါပါ။အကြောင်းတရားကလည်းကြိုးစားလိုက်တယ်ဗျ။ဘယ်နှချက်လဲ။၄ချက်။အဲ့ဒီ၄ချက်လုံးကိုချုပ်လိုက်တစ်ချက်တည်းနဲ့ပြည့်တယ်။မှန်ပါပါ။မပြည့်သေးတဲ့အာဟုဖြစ်ပြီးတဲ့အာဟုကိုပယ်တတ်တယ်မို့ခန္ဓာပါဘာရောက်လို့မလဲ။မှန်ပါပါ။ဟဲ့ဖြစ်မဖြစ်သေးတဲ့အာဟုကိုမဖြစ်ပေါ်အောင်ခန္ဓာပါဘာရောက်လို့မလဲ။မှန်ပါပါ။ဖြစ်သေးတဲ့ကုသိုလ်တရားကိုချစ်ပေါ်လာအောင်ကြိုးစားမယ်ဆိုခန္ဓာပါဘာရောက်လို့ဖြစ်သေးတဲ့ကုသိုလ်မဲ့ကုသိုလ်နော်မဲ့ကုသိုလ်ရရင်အရိယာဖြစ်နိုင်လားဖြစ်ပြီးတဲ့ကုသိုလ်ကိုတော့အောင်ကြိုးစားဝိပဿနာမဲ့မှာလောကုတ္တရာမဲ့စေအောင်ကြိုးစားရှင်းမလားရှင်းပါပြီဟောကြားပြီနော်ဒိဋ္ဌာကြောင့်လို့ဒီအကြောင်းတရားလေးပါသူတော်ကောင်းတော့ဘယ်ပါလာဝင်တော့ဘုရားဘုရားကောင်းတော့ဘုသူကနားထောင်ပါမီလို့ရှိဒီအကြောင်းတရားတွေကလည်းပြည့်စုံအောင်လို့ခန္ဓာချင်းဉာဏ်ချင်းနဲ့ကဲ့အောင်ကြိုးစားမဲ့ရောပွားများအားတို့ရင်တမတ်မဏ္ဍ၄တွေကိုကျင့်သုံးအောင်ကြိုးစားချပါလို့တိုက်တွန်းရင်နိုင်စေသွားလို့စေလို့မကောင်းဘူးကြော်သွားလို့ကြော်ရင်ကလည်းကိုပါဖြစ်သွားလို့နော်ဒီစေနိုင်တော့ကိုသွားတာရှာရှာပါပါပဲနော်အဲ့ကဲနိုင်ပြီးကြော်သွားလို့တော်ကြအောင်ဆိုဗျာ